မင်္ဂလာပါမင်္ဂလာပါကျွန်တော်တို့ဘတ်စင်ပြုလုပ်နေကြဖြစ်တဲ့ Sunday Live Season 4ကနေပြန်လည်ကြိုဆိုပါတယ်ကျွန်တော်ဟေးမီချောပါ KC Camera တနင်္ဂနွေဖောင်းတာပါအာကျွန်တော်တို့ဒီနေ့ Live Season 4မှာဒီကွန်ပျူတာသုံးတဲ့သူတိုင်းလက်တွေ့ကိုယ်တိုင်သုံးထားတင်တဲ့ကိုယ်တိုင်ပြုလုပ်တက်တင်တဲ့အကြောင်းအရာ6ခုကြောင်းကျွန်တော်ဝင်မြောက်ပြီးသွားပါမယ်အဲ့တော့ဟိုဒီ Sunday Live Season 4ကအချို့ TV သားတို့တွေလည်းရှိလိမ့်မယ်ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းမှာကြုံတွေ့နေရတဲ့နည်းပညာနဲ့ပတ်သက်ပြီးတော့အခက်အခဲတွေရှိရဲဆိုရင်ဒီ Live လေးမှာတိုက်ရိုက်မေးလို့ရပါတယ်တိုက်ရိုက်ဆွေးနွေးလို့ရပါတယ်အဲ့တော့ကျွန်တော်ဒီ Live လေးမစခင်ကျွန်တော်ရဲ့အတန်လေးကြားလာ comment မှာတစ်ချက်လောက်ပြောပေးပါဦးကျွန်တော်မှတစ်ချက်စစ်ကြည့်ပါဦးမယ်နော်ဒီပမာအဲ့တော့မင်္ဂလာပါ live play ကိုအရင်အောင်ကြည့်ဘူးလားအာဒါမှမဟုတ်ဒီနေ့ကပထမဆုံးလား comment မှာတစ်ချက်လောက်ပြောပေးပါအရင် live တွေတုန်းကရောဝင်ကြည့်ဘူးတဲ့သူတွေရှိလား okay အဲ့တော့တကယ်လို့မိကုံးလေးရရှင်ချိုပြီးတော့မေးထားလို့ရတယ်เนาะဟိုဒီ live play ကကျွန်တော်ခုနကတော့လေးပြန်ပြောပါမယ်အဲဒီကိုယ့်ရဲ့လုပ်ငန်းမှာကြုံတွေ့နေရတဲ့နည်းပညာနဲ့ပတ်သက်ပြီးတော့အခက်ကလေးရှိရင်ဒီ live play မှာတိုက်ရိုက်ဆွေးနွေးလို့ရတယ်အဲကျွန်တော်တို့ဆိုတခြားပေါ့เนาะ technical ဘိုင်းပေါ့ပြုလုပ်တဲ့နေလန်းလေးမေးချင်တယ်ဆိုတော့ကျွန်တော်တို့ page မှာမေးလို့ရပါတယ်အဲ့တော့ဒီနေ့အဓိကပြောပြမယ့်အကြောင်းအရာကကျွန်တော်တို့ဒီ computer သုံးတဲ့သူတိုင်းသိထားအောင်မဟုတ်ဖိနေကျွန်တော်လက်တွေ့ live ဟိုကိုယ်တိုင်လှုပ်တက်တင်နေပေါ့เนาะချို့အရာတွေမှာကျွန်တော်တို့ကိုယ်တိုင်လှုပ်ဆရာမလို့တာရှိတယ်တချို့အရာတွေကြတော့ကိုယ်တိုင်ပြုတ်လုတ်ထားတင်နေပါတော့เนาะအဲ့တော့ဟိုကိုယ်တိုင်တက်ထားတင်နေကိုယ်တိုင်ပြုတ်လုတ်တက်တင်နေအကြောင်းအရာ6ခုအကြောင်းကျွန်တော်ဒီနေ့ဝင်မြောက်ပြသွားပါမယ်အဲ့တော့ဟိုကျွန်တော်လူတွေလည်းရောက်နေပြီဖြစ်တဲ့အတွက်စောင့်နေကြတဲ့သူတော်များရှိနေပြီကြားပြီဖြစ်တဲ့အတွက်ကျွန်တော်အခုစပြီးတော့ပြောပါမယ်เนาะအကြောင်းအရာ6ခုအကြောင်းပါเนาะနံပါတ်1ကပါလဲဆိုရင် keep your personal information safe and secure ပါကျွန်တော်ရဲ့ personal information တွေကိုဘာလို့တက်ဖို့လိုလဲဆိုကိုယ်တိုင် safe ဖြစ်အောင်ထားတက်ဖို့လိုတယ်စိတ်ချအောင်ထားတက်ဖို့လိုပါတယ်ဒါကကျွန်တော်တို့ရဲ့အဓိကအရေးကြီးဆုံးချက်ပါအဲ့တော့ကိုယ့်ရဲ့ personal information safe ဖြစ်ဖို့ကိုယ့်ရဲ့ personal information တွေစိတ်ချဖို့ဆိုတာကျွန်တော်ကသူများခိုင်းတာဆိုတော့ကိုယ်တိုင်လုတ်ထက်ဖို့လိုပါတယ်အော်အဲ့တော့ personal information ဆိုတာဘာတွေဖြစ်မလဲဆိုရင်ကျွန်တော်တို့ online ကနေ online သုံးနေဆိုရင်ကျွန်တော်ရဲ့ account တွေပြီးတော့ရင်ကျွန်တော်ရဲ့ master card တွေပုံစံမျိုးပြီးတော့ရင်ကျွန်တော် mobile banking တွေပြီးတော့ရင်ကျွန်တော်တို့ computer ဆို computer password တွေဖုန်းရဲ့ password တွေ wifi တွေဒါအကုန်လုံးဒီကျွန်တော်ရဲ့ personal information မှာအဲ့တော့ဒီ personal information လေးတွေကိုဘာဖြစ်ဖို့လိုလဲဆိုရင်ကျွန်တော်ကစိတ်ချအောင်တင်ထားတတ်ဖို့လိုပါတယ်စိတ်ချရအောင်တင်ထားဖို့လိုတယ်အဲပြီးတော့ရင်ကျွန်တော်ဟိုထိမ့်သိမ်းတတ်ဖို့လိုပါတယ်ဒါဒီကျွန်တော်အရေးကြီးတဲ့နံပါတ်1ချက်ပါဒါဒီ computer သုံးတဲ့ user တိုင်းသိုံနေမဟုတ်ဘူးလက်တွေ့ထိမ့်သိမ်းထားတတ်ဖို့လိုပါတယ်ဘယ်လိုလဲဆိုရင်ဥမာကျွန်တော်ဟို internet သုံးတဲ့ကကိုယ့်ရဲ့ဟိုရှေ့မှာလဲကျွန်တော်ဒါကိုထပ်ခါပြောပို့ရဲအဲကျွန်တော် Facebook account ကတော့အရင်ရေးကြည့်ရဆိုပြီး Facebook password ကိုတော့လူတိုင်းပေးမသိဘူးဒါပေမဲ့အဲကျွန်တော်ဟို Gmail ကတော့လူတိုင်းသိနေတယ်ဆိုတော့ပုံစံမျိုးပေါ့နော်ဒီပုံစံမျိုးတွေကျွန်တော်ဘယ်လိုမှစိတ်ချစရာအကြောင်းမရှိဘူးပြီးတော့ရင်ကျွန်တော်ဟိုကိုယ့်ရဲ့ Facebook တို့ Gmail တို့ဟိုရှောက်ထားတဲ့ဖုန်းကိုလဲလူတိုင်းပေးပြီးတော့ကင်တာမျိုးလူတိုင်းပေးပြီးတော့ကြည့်လို့ရတာမျိုးဒီလိုအမျိုးဆိုလဲကျွန်တော်ရဲ့ account တွေအစိတ်ချလို့ဟိုစိတ်ချမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ကဒီဟာလေးတွေကိုကိုယ်တိုင် knowledge ရှိပြီးတော့ကိုယ်တိုင်သိပြီးတော့ကိုယ်တိုင်ထိမ့်သိမ်းတာဒီကျွန်တော်တို့ဟိုဘာဖြစ်လဲဆိုတော့အရင်ရေးကြည့်ပါတယ်ဒါဒီ2020ဒီနေ့ခေတ်မှာကျွန်တော်တို့ကိုယ့်ရဲ့ data information တွေ data information တွေဟိုပေါ့မချားတော့အောင်ပြီးတော့နောက်တစ်ခုကကိုယ့်ရဲ့ information တွေကိုယ့်ရဲ့ personal information ဆိုတာဟိုတယောက်နဲ့တယောက်တော့ထူမှာမဟုတ်ဘူးเนาะအရေးကြီးတဲ့ information ဆိုတာတယောက်နဲ့တယောက်တော့ထူမှာမဟုတ်ဘူးဒါပေမဲ့ကိုယ့်ရဲ့အနေထားရဘယ် information တွေကိုယ့်ရဲ့အရေးကြီးလဲဟိုမှာအလွယ်ဆုံးအနေနဲ့ပြောမယ်ဆိုရင်ဥမာကိုက Gmail နဲ့ email နဲ့ပတ်သက်ပြီးတော့လုံးလောက်ရတဲ့သူမဟုတ်ဘူးဆိုရင် email
email account ပြတ်သွားတာတို့ password တိသွားတာတို့ဟိုသူများထဲပါသွားတာတို့ဘာမှအရင်ရေးမကြည့်ဘူးအလို့တတ်မှတ်လို့ရပြီမဲ့တကယ်တမ်း email နဲ့အလုပ်လုပ်နေရတဲ့လုပ်ငန်းတွေမှာဆိုရင်ဒီ email တိအရင်ရေးကြည့်ပါတယ်ဒီထဲမှာ information တွေရှိတယ်ပြီးဒီထဲမှာကိုယ့်ရဲ့လုပ်ငန်းရဲ့အသွားအလာတွေပြီးသွားရင်သူများကိုပေးတိလို့မရတာဒါတွေအများကြီးပဲရှိပါတယ်အဲ့တော့အရေးကြီးတာဒီနံပါတ်1အနေနဲ့ကျွန်တော်ရဲ့ personal information တွေကိုကိုယ်တိုင်စိတ်ချအောင်ကိုယ်တိုင်ထိန်းသိမ်းထားတတ်ဖို့လိုပါတယ်ဒါဒီနံပါတ်1အာပထမအဦးဆုံးနံပါတ1အချက်ပါအဲ့တော့အခုကျွန်တော်တို့ဒီအချက်ကလေး6ချက်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်ပြုလုပ်ထားတတ်တဲ့အရာတွေအများကြီးပဲရှိတယ်အဲ့အများကြီးတဲ့မှာနမတ်အများကြီးတဲ့မှာကျွန်တော်တို့အဓိကအရေးကြီးဆုံးလို့ယူဆလို့ရတယ်ကျွန်တော်တို့ဟိုအကြောင်းအရာ6ခုမှာနမတ်1ကကိုယ့်ရဲ့ personal information တွေကိုဟိုတိချာလေးကိုယ်တိုင်ထိန်းသိမ်းတတ်ဖို့လိုပါတယ်နော်ကိုယ်တိုင်ထိန်းသိမ်းတတ်ဖို့လိုတယ်အဲဥမာကိုယ်တိုင်ထိန်းသိမ်းတတ်ဖို့သူများကိုခိုင်းလို့မရတဲ့အရာတစ်ခုပေါ့နော်ဥပမာကျွန်တော်တို့ကဟိုကိုယ်တိုင်စာမရိုက်တတ်ဘူးဆိုရင်သူများကိုရိုက်ခိုင်းလို့ရတယ်ကိုယ်တိုင်စင်းလုံးလို့မရဘူးဆိုရင်မလုပ်တတ်ဘူးဆိုရင်သူများကိုစင်းနေခိုင်းလို့ရတယ်ဒီဇိုင်းမဆွဲတတ်ဘူးဆိုဒီဇိုင်းဆွဲခိုင်းလို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ personal information တွေကိုဟိုမပေါက်ကြားသွားအောင်သူများကိုထိန်းသိမ်းခိုင်းလို့မရအောင်အဲ့ဒါဘာလို့ဖို့လို့လဲဆိုရင်ကိုယ်တိုင်ထိန်းသိမ်းထားဖို့လိုတယ်ကိုယ်တိုင်ပဲကိုယ်တိုင်ပဲဒီစိတ်ချအောင်တုံးပြတတ်ဖို့လိုပါတယ်ဒါနံပါတ်1ချက်ပါအဲ့တော့ဟိုလူတိုင်းကတော့ internet သုံးကြလိမ့်မယ် internet လူတိုင်းက internet သုံးမယ်လုပ်ငန်းတိုင်းကလည်း internet ပေါ်ရောက်လာပြီဒါပေမဲ့ကျွန်တော်တို့ဟိုစိတ်မကောင်းစွာနဲ့ပဲ internet ဆိုတာကျွန်တော်တို့စိတ်မချအောင်နေရာကြီးတစ်ခုပါဘယ်လိုမှစိတ်မချအောင်လုံးဝလုံခြုံမှုအနည်းဆုံးလို့ပြောလို့ရတဲ့နေရာကြီးတစ်ခုပါကျွန်တော်တို့အချိန်မီကျွန်တော်တို့ရဲ့ data တွေပါသွားနိုင်တယ်ကျွန်တော်တို့ information တွေခိုးယူခံနိုင်တယ်အဲကျွန်တော်တို့ကိုမတမန်မှုတွေအမျိုးမျိုးလုံးနိုင်တဲ့နေရာပေါ့ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီနေရာကိုမသွားလို့လည်းမရပြောင်းမသွားလို့မရနိုင်တဲ့အခါမှာကျွန်တော်ဘာကိုပြုလုပ်ဖို့လို့လဲဆိုရင်ကိုယ့်ရဲ့ information တွေကိုကဟို digital knowledge ရှိဖို့လိုတယ်ပြီးကိုယ့်ရဲ့ information တွေကိုကိုယ်တိုင်ထိန်းသိမ်းတတ်ဖို့လိုတယ်နော်အဲ့တော့ဥမာကျွန်တော်တို့ strong password ကို strong ဖြစ်အောင်ထားတာမျိုးလို့ပြီးတော့ကိုယ့်ရဲ့ information တွေတွေ့သည်များ link တွေတွေ့သည်များ website တွေအကုန်လုံးကိုကျွန်တော်ကကိုယ့်ရဲ့ username နဲ့ password တွေမပေးတာမျိုးလို့ဥမာတွေ့သည်များကျွန်တော်တို့ cancel mail တွေပောက်တယ်လို့ပြောတာတွေကို cancel mail ပောက်တယ်ထားပါတော့နော်ဟို cancel mail ပောက်တဲ့ဟာတွေဆိုရင်လည်းကျွန်တော်ကကို information တွေတော့မထည့်မိတာမျိုးတဘောက internet ကနေကို့လာလိမ့်နိုင်ရှိမယ်ကို့ spam link တွေပေးတာမျိုးရှိတယ်ပြီးတော့ကို့ဟိုဒီ account တွေခိုးယူခြင်းမို့ကျွန်တော် link တွေပို့ပေးတာမျိုးရှိတယ် bias တွေရှိမယ်ပြီးတော့ account ခိုးယူခြင်းတာရှိအမျိုးမျိုးအများကြီးရှိလိမ့်မယ်ပေါ့နော်ဒါတွေကိုကျွန်တော်ကအတိနဲ့ပေါ့နော်ဒါတွေကြတော့ကျွန်တော်ကကာဝတ်ဖို့ဆိုတော့နည်းနည်းလေးခက်တယ်လုံးဝမလာအောင်လုံးဝရောက်မလာအောင်ကာဝတ်ဖို့ဆိုတော့နည်းနည်းခက်တယ်ဒါပေမဲ့ကျွန်တော်ဒီဟာတွေကဝင်တင်လားဒါတွေကမဝင်ရဘူးလားဒါတွေကတော့တကယ်အစ်စ်လားအမှန်ဒါတကယ်အစ်စ်မှန်လားဒါကတကယ်အထုအစ်စ်မှန်မဟုတ်ဘူးလားပေါ့နော်ဒါလေးတွေကိုကိုယ်တိုင် knowledge လေးနဲ့တည်တတ်ဖို့လိုပါတယ်ဒါလေးကတော့နည်းနည်းလေးကိုတုံးတဲ့အတွေ့အကြုံရှိသွားရင်အများကြီးဒါလေးကနားလေသဘောပေါက်တော့မှာပါအရေးကြီးတာကကျွန်တော်တို့ဒီအချက်လက်လေးတွေကိုကိုယ့် personal information လေးတွေကကိုယ်တိုင်ထိန်းသိမ်းရမယ်ဆိုတာလေးကိုပြောတာပါနော် strong password ထားပြီးတော့နောက်တစ်ခါကျွန်တော်တို့ဒီ wifi တွေပါတုံးနေဆိုရင်အပြင်တွေပါစိတ်မချတဲ့ wifi တွေတုံးတော့တတ်နိုင်မြတ်ကိုကအရေးကြီးတဲ့လုပ်ငန်းလုပ်တယ်ဆိုရင်အရေးကြီးတဲ့ကိုမှ pass information တွေရှိတယ်ဆိုရင်ကောင်းသွားတော့ကျွန်တော်တို့အပြင်က free ရတဲ့ wifi တွေမှာပေးမဝင်တာအကောင်းဆုံးပါပဲဥပမာကျွန်တော် coffee time သွားရတယ် free ရတယ်သုံးဖို့ public နေရာလိုမျိုးမှာ free ရတဲ့ဒီ wifi တွေတုံးတာမျိုးပေါ့နော်အဲ့ဒါတွေကိုတုံးပြီးတော့ကျွန်တော်လုပ်ငန်းလုပ်တာတွေဒါတွေကတော့အများကြီးရှောင်တင်ပါတယ်ဘာကြောင့်လဲဆိုရင်ဒီလို public wifi တွေကကျွန်တော်တို့ hack လုပ်ဖို့အရင်လွယ်တဲ့နေရာမျိုးဖြစ်တယ်ပြီးတော့နောက်တစ်ခုကလုံခြုံရေးအားအနေဆုံးရှိတဲ့နေရာလေးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကကိုယ့်ရဲ့ personal information တွေထိန်းသိမ်းထားတတ်ဖို့ဆက်ဆိုရင်ဒီ knowledge လေးတည်ထားဖို့လိုပါတယ်ဒါကတော့နံပါတ်1တစ်ချက်ပါနော်ဒါလေးကိုကျွန်တော် comment မှာရေးပြပါမယ်အဲ့တော့ဟိုမမီလိုက်တဲ့သူတွေလည်းအစအနေပြန်ကြည့်လို့ရအောင်ပါနော်โอเคကျွန်တော် comment မှာတစ်ချက်လောက်ပြန်ရေးပေးမယ်နော်ရှစ်ခဏလေးဒီဘက်မှာလိုင်းကြမ်း Okay Okay that's number 1ကတော့ရသွားပြီเนาะ number 1က keep your personal information safe and secure ပေါ့เนาะကျွန်တော်ရဲ့ personal information တွေကိုတခြားလေးထိန်းထားရမယ်ပြောချင်တာကသူများကိုလိုခိုင်းလို့မရတဲ့ဟာပြောတာเนาะဒါလေးတွေကတိထားအောင်မဟုတ်ဘဲねကိုကိုတိုင်းပြုလုပ်
တက်တဲ့အရာတစ်ခုပေါ့နော်။ Okay ဒါကတော့နံပါတ်1ချက်ပါ။ပြီးတော့နံပါတ်2ချက်ကပါလဲဆိုရင်အာဒါကတော့တုံးထားတဲ့ဒီ computer တုံးတဲ့သူတိုင်းဒါဒီအချက်လေးကလည်းအရေးကြီးပါတယ်။သူက instantly share the file between two computer. computer နှလုံးကျွန်တော်တို့ computer တစ်လုံးနဲ့တစ်လုံး data တွေပြန်လည်ကူးတဲ့အခါမှာအာကျွန်တော်တို့အဲ့ကူးတဲ့နည်းလမ်းလေးတွေကကိုယ်တိုင်လောက်ထပ်ဖို့လိုပါတယ်။ဒါလေးတွေကအာပြောမယ်ဆိုရင်အာbasis နည်းနည်းကတော့ကျွန်တော်တို့ stick နဲ့ data တွေကူးတာတွေလောက်တက်ဖို့လိုတယ်။အဲပြီးတော့ရင် data ပို့ပြီးနည်းနည်းလေး advance ချသွားကျွန်တော်တို့ network ကနေကူးတာတို့ပြီးတော့ရင် network ကကူးတာဆိုအလွယ်ဆုံးနေနဲ့ကျွန်တော်ပါရှိလဲဆိုစာပြားနဲ့ချိတ်ကူးတာတွေရှိမယ်ပြီးတော့ရင် drive တွေတဲ့ကို share ပြီးတော့ကူးတာမျိုးရှိတယ်ပြီးတော့ရင် LAN လို့ခေါ်တဲ့ကျွန်တော်တို့ဂျိုးတွေနဲ့ချိတ်ပြီးတော့ကူးတာမျိုးရှိတယ်ဒါလေးတွေကလည်းကျွန်တော်တို့ကိုယ်တိုင်ပြုလုပ်ထားတတ်ဖို့လိုပါတယ်တကယ်လို့ကိုယ်ကပုံမှန်ကွန်ပျူတာအပျော်သုံးနေဆိုရင်တိတ်ပြတ်တာမရှိဘူးဒါပေမဲ့လုပ်ငန်းတွေဝင်တော့မယ်ဆိုရင်အဓိက main အနေနဲ့အဲထည့်ပြီးတော့မပျော်ဘူးဆိုတော့မှတကယ်တမ်းကိုကလုပ်ငန်းတွေလုပ်တဲ့ခါမှာဒါတွေကအများကြီးလိုလာပါတယ်တချို့အကြာလေးတွေကလေဟိုကျွန်တော်တို့ဒီ CV form နဲ့ကိုထည့်ပြီးတော့ပျော်လောက်တဲ့အနေထားကြီးမဟုတ်ပေမဲ့တကယ်လုပ်ငန်းမှာလက်တွေ့လုပ်တဲ့ခါမှာဒီအရလေးတွေကအများကြီးရေးချီပါတယ်ဥပမာကိုကစာရိုက်တဲ့စာရိုက်တဲ့နေရာမှာတော်ပြီးလှုပ်လှောက်ရမယ်ဆိုရင်စာရိုက်တဲ့ယုံတစ်ခုတည်းနဲ့အဆင်မပြေဘူး။ဘာလို့လှုပ်ထားဖို့လဲဆိုရင်ဒီအချက်လေးတွေကိုကတည်ထားဖို့လိုပါတယ်။အဓိက main အနေနဲ့လှုပ်ရမှာတော့စာရိုက်တာဖြစ်မယ်၊သို့မဟုတ် design ဆွဲတာဖြစ်မယ်၊သို့မဟုတ် digital marketing လုပ်တာဖြစ်မယ်၊ပြီးတော့ရင် HR လုပ်ငန်းလုပ်တာဖြစ်မယ်။ဒါတွေရှိကောင်းရှိလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ computer ဒီ ਨੇ ပယ်လုပ်ငန်းထရော်များများမှာဂျာခံပစ္စည်းတစ်ခုအနေနဲ့သုံးလာပါတယ်။ဥပမာကိုကစင်းကိုင်လုပ်တယ်ဆိုလဲအဲ့စင်းတွေကိုထည့်ဖို့အတွက် computer လိုတယ်။ design ဆွဲဖို့အတွက်ဆိုလဲ computer လိုတယ်။ပြီးတော့ရင်ခုနကတော့ management တွေလုပ်တော့မယ်ဆိုလဲဒီ information ကိုတင်ထားဖို့အတွက် computer ဆော်လို့ရတယ်။ဒါကြောင့်မလို့ computer ဒီဘတ်ပေါင်းစုံနဲ့ပဲဘောင်းစုံမှာအလုံးထည့်ပြီးတော့သုံးလို့ရတဲ့ပစ္စည်းတစ်ခုအနေနဲ့ရှိနေတဲ့ခါမှာ DR နဲ့ဒီ computer နဲ့ပတ်သက်ပြီးတော့ကိုဘယ်လောက်ထိဟိုအသုံးချနိုင်လဲအသုံးပြုနိုင်လဲဒါပေါ် multiple ကိုယ့်ရဲ့ performance တွေကကိုယ့်ရဲ့အလုပ် performance ကိုတိုင်းတာလို့ရပါတယ်။အဲ့ဒီနေရာမှာဘာပါလဲဆိုရင်ကျွန်တော်တို့ဟို final ဘလို့ smart ချက်ချက်ကူးနိုင်လဲပေါ့နော်နေရာကကျွန်တော်တို့ stitch ကြီးထိုးပြီးတော့ကူးနေတော့မဲလားတော့မဟုတ်ဆိုရင်အလွယ်တကူကျွန်တော်တို့ဟို drive တွေတွေကနေ online story တွေ cloud တွေဒါတွေကိုကျွန်တော်တို့ဟိုအခုဒီ2020ခုနှစ်နောက်ပိုင်းမှာအများကြီးပြောင်းသွင်းလာကြဖြစ်တဲ့အတွက်ကိုကဒီဟာတိလဲခုနောက်ပိုင်းမှာမဖြစ်မနေကိုယ်တိုင်ပြုတ်လောက်ထားတတ်တဲ့ဒီအကြောင်းအရာအပိုင်းတွေထဲမှာအရေးကြီးနေနေပါလာပါတယ်เนาะအဲ့တော့ကျွန်တော်တို့ဟို file တွေတစ်ခုနဲ့တစ်ခုကူးတဲ့အခါ data တွေ share တဲ့အခါမှာကျွန်တော် USB တွေနဲ့ကူးလို့ရတယ်ခုနပြောသလိုစာပြရင်းနဲ့ကူးလို့ရတယ်ပြီးတော့ရင်ခုနလို drive တွေ cloud တွေဒါတွေနဲ့ကူးလို့ရတယ်ပြီးတော့ရင်ကျွန်တော်တို့ network ကနေဂျိုးတွေနဲ့ချိတ်ပြီးကူးတာတွေသို့မဟုတ် wifi နဲ့ကျွန်တော်တို့ wifi LAN ကြောင်းတွေတစ်စင်ဒီ data တွေကို smart ချက်ချပို့တာတွေပေါ့နော်ဒါတွေတိလေအရေးကြီးပါတယ်အဲ့တော့ဒါကတော့နံပါတ်1ချက်ပါနံပါတ်2ချက်ပါအဲ့တော့ဒီအချက်လက်လေးတွေကလေဒါအကြမ်းမင်းကျွန်တော်တို့ overall အနေနဲ့ information အနေနဲ့ပေးတာပါတကယ်လို့ပြုတ်လုပ်တဲ့နီလန်းလေးတွေတကယ်လို့အခက်အခဲရှိရဆိုရင်တိချင်တဲ့သူတွေရှိရဆိုရင်ကျွန်တော်တို့ comment မှာဒါကျွန်တော်တို့ဒီ share file ဆိုပြီးတော့ရေးခဲ့ပေးပါဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ် video လေးတစ်ခုဆက်ပြီးတော့လုပ်ပေးပါမယ်เนาะတကယ်လို့လိုအပ်တဲ့သူတွေများရင်ပေါ့เนาะလိုအပ်တဲ့သူများရင်လုပ်ပေးပါမယ်တကယ်လို့တည်ပြီးသားဆိုရင်လည်းကျွန်တော်နည်းနည်းကြော်လိုက်ပါမယ်เนาะနောက်ကြော်လိုက်ပါမယ်အော်နံပါတ်2အချက်အနေနဲ့ဗာလဲဆိုရင် instantly share a file between two computer computer တစ်ခုနဲ့တစ်ခုကြားမှာ data တွေအပြန်အလှန်ကူးတဲ့နီလန်းပေါ့နော်ဒါလေးကို blue smart ချက်ချက်လုပ်လိုက်မလဲဒီအချက်လက်လေးဒီလေဒုတိယအရေးကြီးဆုံးလို့ပြောလို့ရတဲ့အပိုင်းထဲမှာဒုတိယအရေးကြီးဆုံးကိုယ်တိုင်ပြုလို့တတ်တဲ့နေပေါ့နော်ကိုယ်တိုင်ပြုလို့တတ်တဲ့နေအကြောင်းအရာတွေမှာပါတော့ပါတယ်နော်ဒါဆိုရင်ကျွန်တော် comment မှာဒီအချက်လေးကိုပြောပြပေးပါမယ်ပြီးတော့နံပါတ်3ကိုဆက်ပြောပါမယ်နော်တချို့အားလေဟိုကျွန်တော်တခါလေးဟိုစကားပြောမြန်တာမျိုးရှိတတ်တယ်เนาะကျွန်တော်ကနည်းနည်းလေးတချို့စိတ်ဟိုအရင်ပြောချင်တာများသွားပြီဆိုရင်အရင်စကားတွေကအရင်မြန်သွားမျိုးရှိတယ်တကယ်လို့ကိုကနားထောင်ရတာအရင်မြန်နေတယ်နားထောင်ရတာတိတ်ဟိုမမီလိုက်ဘူးမချားလိုက်ရဘူးဟိုတတဲခွဲမရှိဘူးဆိုတော့ကျွန်တော် comment မှာတစ်ချက်လောက်ပြောပြပါအောင်เนาะ comment မှာတစ်ချက်လောက်ပြောပြပါအောင်တော့ကြဘာမှမသိပဲမချလိုက်ရအောင်ဖြစ်တော့မှာဆိုလို့နော်လိုင်းကတော့အဆင်ပြေမယ်ထင်တယ်ကျွန်တော်နေရာလေးနည်းနည်းလေးချိန်ထားတယ်နေရာလေးနည်းနည်းချိန်ထားတယ်ပြီးတော့ setting လေးနည်းနည်းရော lighting ရောနည်းနည်းရောပြင်ထားရဖြစ်တဲ့အတွက်တကယ်လို့ဟိုတခုခုအဆင်မပြေအောင်ရှင်ပြန်ပြောပေးပါနော်ကျွန်တော်ဒီဘက်မှာလည်းရသလောက်တော့စစ်နေတယ်
อะตําไม่จ้าเราဖြစ်စီโตมို့โหดีမြင်ရတာပဲဖြစ်ဟိုမြင်တော့မြင်ရမယ်တင်တယ်เนาะဟိုတခုကာလာဟိုလိုက်တင်နေတာအကြောင်းပဲဖြစ်စေမမြင်ရတာဖြစ်စေအတမကြတာသူမအယမ်းမြန်နေတာပေါ့เนาะကျွန်တော်တခါလေးစကားပြောတာအယမ်းမြန်သွားတယ်အဲအလုခမျိုးဆိုရင်တကယ်လို့မြန်နေတယ်ဆိုတာလေးလမ်းပြီးတော့ပြောပြပါကျွန်တော်လည်းတတိထားပြီးတော့ဟိုဖြည်းဖြည်းလေးပြောလို့ရအောင်ဟိုဟိုတတိထားပြီးတော့ပြန်ပြောနေပါတယ်เนาะโอเคဒါနံပါတ်1အချက်ပါเนาะနံပါတ်1ချက်ကခုနကပြန်ပြောမယ်เนาะနံပါတ်1ချက်ကကျွန်တော်ရဲ့information တွေကိုကျွန်တော်တို့ကိုယ်တိုင်မှမထိန်းသိမ်းတတ်ဘူးဆိုသူများတော့သွားထိန်းခိုင်းလို့မရဘူးနံပါတ်2ချက်ကကျွန်တော်တို့ဒီ file တွေတစ်ခုနဲ့တစ်ခုကူးတဲ့အခါ file တွေပို့တဲ့အခါ file တွေသိမ်းတဲ့အခါဒီမှာပို့တာတွေမဟုတ်နော် file သိမ်းတာနော် file သိမ်းတဲ့အခါဘယ်လို smart ကြကြသိမ်းမလဲဒါပေါ်မူတည်ပြီးတော့ဟိုကျွန်တော်တို့ဟိုကိုယ့်ရဲ့အလုပ်ပြီးမြောက်မှုတွေပြီးသွားရင်ကိုယ့်ရဲ့အလုပ် performance ဒါတွေအများကြီးကွာသွားနိုင်မှာနော်အဲ့တော့ဒီချက်လေးတွေလည်းအရင်ကြီးကြည့်ပါတယ်နံပါတ်2ချက်ပါနော်ပြီးသွားရင်နံပါတ်3ချက်ပါနံပါတ်3ချက်ကတော့ဟိုသူများတော့ခိုင်းတော့ခိုင်းလို့ရတယ်ဒါပေမဲ့ကိုကိုတိုင်းလောက်တာကိုကိုတိုင်းလောက်တတ်တယ်ဆိုရင်အများကြီးပိုကောင်းတယ်အဲ့ဒါပါလေဆိုရင် basis maintenance မှာကျွန်တော်အခြေခံ maintenance ဆိုတာအခြေခံပြုပြင်တိမ့်တိမ့်မှုပေါ့နော်ဥပမာဆိုဟိုကိုက cycle စီးတယ်ဆိုလဲအဲ့ cycle ရဲ့ basis maintenance တော့ကိုကတည်ထားလို့ရတယ်ကားမောင်းတယ်ဆိုလဲ basis maintenance တော့ဒီကားတစ်စီးရဲ့ basis maintenance အခြေခံထိမ့်သိမ့်မှုကိုတော့တည်ထားလို့ရတယ်ကွန်ပျူတာသုံးတယ်ဆိုလဲအထူးတူပဲကွန်ပျူတာရဲ့ basis maintenance ကိုတည်ထားလို့ရတယ်ဒါမှဘာဖြစ်လဲဆိုကိုကွန်ပျူတာရဲ့အနေထားကိုကွန်ပျူတာရဲ့အခြေအနေတခါကျကိုကဆက်အရန်အမြင်ဝယ်ထားတယ်ဒါပေမဲ့ maintain မလုပ်ဘူးထိမ့်သိမ့်မှုမရှိဘူးထိန်းသိမ်းမှုမရှိဘူးတန်ရှင်းလောက်တာမရှိဘူးပြီးတော့ရင်ကွန်ပျူတာပေါ်ဖော်မန့်မြင့်လာအောင်ကိုကဘာမှမထိန်းသိမ်းမပြုတ်ပြင်ဘူးဆိုရင်ခုနကတော့ကိုယ့်ရဲ့ဆက်ဟိုပေါ့အရင်အမြင်ဝယ်ထားတဲ့ဆက်တည်းလေဟိုပေါ်ဖော်မန့်ကိုကျွန်တော်တို့လိုတလောက်မရတာမျိုးရှိတယ်ပေါ့နော်အဲ့ခါမျိုးကျတော့ကျွန်တော်တို့ကွန်ပျူတာတစ်လုံးကွန်ပျူတာမိန်တိန်းနန့်လောက်ဆိုတဲ့နေရာမှာကျွန်တော်တန်ရှင်းလောက်တာတစ်ခုတည်းမဟုတ်ဘူးနော်တန်ရှင်းလောက်တာတစ်ခုတည်းမဟုတ်ဘူးကွန်ပျူတာသုံးတဲ့အခါမှာကျွန်တော်တို့ချောမှုမှုရှိအောင်ပြီးသွားရင်နောက်တစ်ခုကကွန်ပျူတာပေါ်ဖော်မန့်ပို့ပြီးတော့မြင့်လာအောင်ကိုယ့်အလုပ်တွေပို့ပြီးတော့ချောမှုအောင်ပြီးသွားရင်ကွန်ပျူတာဒီကောင်းကောင်းမွန်မွန်အလုပ်လုပ်နိုင်အောင်ဒီက knowledge တွေအကုန်ဘာတွေလုံးအောင်မလဲဘာတွေဆောင်အောင်မလဲဘာတွေရှောင်းအောင်မလဲပြီးဘလို့အကြောင်းအရာတွေဘလို့အချက်လက်တွေကကိုယ့်ကွန်ပျူတာပေါ်ဖော်မန့်ကိုရော့စေတယ်ပြီးသွားရင်ဘလို့အချက်လက်တွေကကိုယ့်အလုပ်လုပ်တဲ့အခါမှာပေါ်ဖော်မန့်ပို့ကောင်းစေတယ်ဒီဟာလေးတွေဒီဟို maintenance tip ထဲမှာပါတယ် maintenance လုပ်ရမယ်ဒီကောင်းစေအောင်မှာပါတယ်ပေါ့နော်အဲ့တော့တန်ရှင်းတစ်ခုတည်းမဟုတ်ဘူးကျွန်တော်တို့ဟိုဘယ် program တွေကဘယ် program တွေထည့်ထားရင် computer အရင်လေးတဲ့လေးစီတယ်ပြီးတော့ဘယ် program တွေနဲ့ဘယ် program တွေနဲ့တွဲဖွင့်ပြီးသုံးနေဆိုရင် computer ဘယ်လောက်ထိ performance ရော့သွားစီတယ် computer ram ဘယ်လောက်ထိဟိုရော့သုံးတာများ ram ဘယ်လောက်ထိကိုအသုံးပြုမှုရှိသွားစီတယ်ကိုတကယ်သုံးတဲ့အခါ performance ဘယ်လောက်ပဲကျန်တော့တယ်တော့ကိုအသုံးပြုဖို့အတွက် ram ညာဘယ်လောက်ပဲကျန်တော့တယ်ပြီးတော့ရင်ဘယ်လို program မျိုး desktop ပေါ်တင်ထားရင်ဝင်တို့တက်တရာလေးနေတယ်ပြီးတော့ဘလူးပရိုဂရမ်တွေထည့်သွင်းထားတယ်ဆိုရင်ကွန်ပျူတာအလုပ်လုပ်တဲ့ခါမှာအနောက်ချက်ဖြစ်တယ်ဒါတွေအကုန်လုံးတည်ကျွန်တော်တို့ maintain လုပ်ရမယ့်ခေါင်းစီအောက်မှာပါပါတယ်အဲ့တော့ဒီအားတွေတည်လဲကျွန်တော်တို့သိထားဖို့လိုပါတယ်ဒီအကြောင်းအားဒီ RO ခြုံပြောဖို့ဆိုရင်တော့ဟိုကျွန်တော်တို့အကြောင်းအားအများကြီးကျယ်ပြန့်တာဖြစ်တဲ့အတွက်ဟိုအကြ ాయి ဖြစ်သွားလိမ့်မယ်ပေါ့နော် information အများကြီးဖြစ်သွားလိမ့်မယ်အဲ့တော့ဟိုအချင်းချင်းအနေနဲ့ကျွန်တော်တို့ computer တန်ရှင်းလောက်တက်ဖို့လိုတယ်ပြီးတော့ရင်တန်ရှင်းဆိုတဲ့နေရာမှာကျွန်တော်တို့ file နေရှင်းတာနေမဟုတ်ဘဲနဲ့ deferment လောက်တာတွေတီးဖို့လိုတယ်ပြီးတော့ error checking လောက်တာတွေတီးဖို့လိုတယ်ပြီးတော့ကျွန်တော်တို့ computer startup disable လောက်တာတွေပြီးတော့စဖွင့်တဲ့ချိန်မှာမပွင့်အောင်လောက်တာတွေတီးဖို့လိုတယ်ပြီးတော့ antivirus antivirus ဆိုတဲ့နေရာမှာantivirus တွေတွဲသုံးလို့မရဘူးဆိုတာလည်းသိဖို့လိုတယ်ပြီးတော့ကျွန်တော် information internet သုံးတဲ့အခါမှာ internet browser တွေအကြောင်းသိဖို့လိုတယ်ပြီးတော့ browser တွေသုံးတဲ့အခါမှာဘာတွေတန်ရှင်းလုပ်ဖို့လိုတယ်ဆိုတာသိဖို့လိုတယ်ပြီးတော့ဘယ် browser တွေက ram ဘယ်လောက်ထိသုံးပြီးတော့ဘယ်အချိန်မှာဘာနဲ့တွဲသုံးနေဆိုရင်စက်ကြီးလေးသွားတတ်တယ်ဟန်သွားတတ်တယ်ဒါတွေကိုလည်းကျွန်တော်တို့တည်ရဖို့လိုတယ်ပြီးတော့ဘယ်အချိန်မှာကိုယ့်ရဲ့ computer ရဲ့ computer အနေထားရဘယ်အချိန်မှာကိုဘလောက်တခါတန်ရှင်းလုပ်ဖို့လိုတယ်ဘလောက်တခါ check လုပ်ဖို့လိုတယ်ဒါတွေအကုန်လုံးဒီကျွန်တော် maintenance tip ဆိုတဲ့အထက်မှာပါပါတယ်အဲ့တော့ basis maintenance ပေါ့နော်အခြေခံ maintenance ဖြုတ်ပြီးတော့ကျွန်တော်စေးခိုင်းတာမဟုတ်ဘူးနော်computer တစ်ခုလုံးဖြုတ်ပြီးတော့ကျွန်တော်တန်ရှင်းလုပ်ခိုင်းတာမဟုတ်စေးခိုင်းတာမဟုတ်ဘူးအတိကကိုယ့်ရဲ့လုပ်ငန်းပေါ့ကိုယ့်ရဲ့လုပ်ငန်းဆိုတာတဲ့ကိုယ့်ရဲ့ဒီ computer ကိုအသုံးပြုတဲ့ computer ကို performance ပို့တက်အောင်ကိုပုံမှန်နေတိုင်းလောက်သွားတဲ့အာဒီ maintenance လေးတွေတော့တည်ထားဖို့လိုတယ်ဒါကတော့ကိုယ်တိုင်တည်မှရမှာเนาะကိုယ်တိုင်တည်မှပဲကိုယ်တိုင်ကာဝယ်လို့ရမယ်ကိုယ်တိုင်ရှောင်လို့ရမယ်ကိုယ်တိုင်ထိန်းလို့ရမယ်ပေါ့เนาะအဲ့တော့ဒီချက်တည်လည်းအရေးကြီးပါတယ်အဲ့တော့ယူတနက်တန်ရှင်းလောက်ယုံဆိုရင်တော့သူများခိုင်းလဲလို့ရတယ်ဟောငါ computer လေးကိုက
အာဌာနတစ်ခုသုံးဖို့လုပ်ငန်းတစ်ခုမှာအကြီးကဲဆိုရင်ကိုကိုယ်တိုင်လုပ်ဆရာမလိုပဲနဲ့ကိုလောင်ငွေသားတွေတောင်မှမဟုတ်ကိုရဲ့ assistant တွေဒါတွေကိုခိုင်းလို့ရတယ်ဆိုပေမဲ့ကိုကိုယ်တိုင်တကယ်တမ်းလုပ်တဲ့နေရာတိုင်းမှာအာသူများခိုင်းလို့မရတာမျိုးရှိတယ်အဲ့လိုခါမျိုးကျတော့ကျွန်တော်ဒီအချက်လေးတွေကတည်ထားဖို့လိုပါတယ်နော်ဒါပေမဲ့ဒီအချက်လေးတည်ထားဖို့လိုပါတယ်အာတကယ်လို့ဟိုဒီအရတော့ကျွန်တော် basis ပေါ့နော်တကယ်လို့ဟိုအသေးစိတ်စနစ်ကျလေးဆိုရင်တော့ကျွန်တော်သင်တန်းတွေမှာသွားပြီးတော့လေ့လာဖို့လိုတာပေါ့နော်ကွန်ပျူတာရဲ့အလုပ်လုပ်ပုံစနစ်ကျောင်းနေပြီးကွန်ပျူတာရဲ့အာဒီကတော့ကွန်ပျူတာပုံမှန်အခြေအနေကိုတိထားရဲဆိုကျွန်တော်ပုံမှန်မဟုတ်တဲ့အခြေအနေကိုကျွန်တော်နားလဲမယ်ပုံမှန်အခြေအနေမတိထားဘဲနဲ့ဟိုဘိုင်းရအလွတ်ကျရင်ဘာဖြစ်ရင်ဘာလို့ဆိုရဲဟာကြီးကကျွန်တော်တို့ဒီနေ့ခင်မှာဟိုအသုံးမဝင်တော့လို့ပြောလို့ရတယ်ချို information တွေဒီကျွန်တော်တို့ Google မှာအလွယ်တကူရှာလို့ရတယ်အဲတချို့ဟိုပြည့်လုတဲ့နည်းလမ်းတွေအကုန်လုံးကလေGoogle မှာအကုန်လုံးရှာကြည့်လို့ရတယ် YouTube မှာပြုလုပ်တဲ့နည်းလေးရှာကြည့်လို့ရတယ်အဓိကကျွန်တော်တို့လိုအပ်တာပါလဲဆိုရင်ဘာလို့ရမလဲဆိုတာပဲလိုအပ်တာဘာကြောင့်လဲဆိုတာလိုအပ်တာပြဿနာတစ်ခုခုရဲ့ပြဿနာတစ်ခုခုပြဿနာတစ်ခုဆိုတာကျွန်တော်တို့ကွန်ပျူတာမှာတစ်ခုခုဟိုချွင်းချက်တွေရှိလာတယ်တစ်ခုခုလိုအပ်ချက်တွေရှိလာရင်ဘာကြောင့်လဲဆိုရယ်စဉ်းစားတာတွေပြီးတော့ရင်ဘာကြောင့်ဖြစ်နိုင်လဲဆိုပြီးတော့ဟိုချိတ်ဆက်တွေးတောတာတွေဒါတွေတိကျွန်တော်ဟိုဒါတွေတိကျွန်တော်အရေးကြီးတဲ့အပိုင်းအနေနဲ့ဖြစ်သွားတယ်အဲ့တော့ပြုလုပ်တဲ့နည်းသိကျင်နေဆိုရင်ပြောတော့ပြုလုပ်တဲ့နည်းဟိုဘယ်မှာသွားကြည့်လို့ရလဲဆိုကျွန်တော် YouTube Google ဒါတွေအကုန်လုံးမှာအလွယ်တကူသွားရှာလို့ရတယ်ဒါပေမဲ့အဲ့လိုသွားရှာဖို့အတွက်တော့ဘာလို့ရမလဲဆိုတာတိဖို့အတွက်ဘာလို့ရမလဲတိဖို့အတွက်တော့ကျွန်တော်ကတေချာလေးစနစ်ကြလေ့လာထားဖို့လိုပါတယ်အဲ့တော့ဟိုဒါနံပါတ်3ချက်ပါနံပါတ်3က business maintenance မှာအခြေခံအခြေခံ maintenance ပေါ့နော်အခြေခံထိမ့်သိမ်းနည်းပေါ့ထိမ့်သိမ်းနည်းဒါလေးတည်ဖို့လိုပါတယ်ဒီချက်လေးကိုကျွန်တော် comment မှာရေးပေးပါမယ်ဒါလုံးဝ basis ပါတကယ်လို့ဟိုပေါ့ဒါကတော့တကယ်လို့ကိုယ့်ရဲ့ကွန်ပျူတာတစ်လုံးကိုဟိုဘယ်လိုထိမ့်သိမ်းရမှန်းမသိဘူးကွန်ပျူတာရဲ့အလုပ်လုပ်ပုံစနစ်အကြောင်းလေးတွေလည်းမသိသေးဘူးဆိုရင်ကွန်ပျူတာရဲ့အလုပ်လုပ်တဲ့စနစ်အကြောင်းလေးတွေကိုစနစ်ကျလေ့လာပြီးတော့ဒီကွန်ပျူတာမှာဖြစ်တဲ့အတ္တရာလေးတွေဖြေရှင်းမယ်ပြီးကွန်ပျူတာကိုဘယ်လို maintain နဲ့ကိုယ့်ရဲ့ကွန်ပျူတာကြီးအလုပ်လုပ်တဲ့ခါမှာချုံးမှုရှိအောင်ဘယ်လို performance မြင့်အောင်ဘယ်လို maintain နဲ့လုပ်ရမလဲဆိုတော့အဲနီလန်းတွေကိုဟို38ရက်စာသင်ပေးတဲ့သင်တန်းတစ်ခုရှိပါတယ်ကျွန်တော်တို့စီမှာရှိတယ်ပြောတာပါရှိပါတယ် software demonstration ဆိုတဲ့သင်တန်းလေးပါအဲ့တော့ဒါ online မှာလည်းသင်လို့ရတယ်အပြင်တန်းမှာလည်းလာတက်လို့ရတယ်တကယ်လို့ကိုကဒီလိုကိုရဲ့ကိုအလုပ်လုပ်ရတဲ့အခါမှာတခုဆိုတိုင်းသူများတွားခေါ်သူများကိုတွားခေါ်အောင်ဆိုင်ကိုတွားဖို့ဒီလိုဟိုဒီလိုအနောက်ရှက်ဖြစ်နေရဲဆိုရင်ပေါ့နော်ကိုမှာဒီဟာနဲ့ပတ်သက်ပြီးတော့ computer တခုဖြစ်တိုင်းcomputer ရဲ့အလုပ်လုပ်တဲ့အချိန်မှာလေးနေတယ်ဒါတော့တကယ်လုံးလုံးတဲ့သူတွေဆိုရင်အများကြီးကြုံရလိမ့်မယ်ကိုကအရေးကြီး email ပို့စရာရှိတယ် browser ဖွင့်မရအောင်အရင်ခက်ခဲနေအဲ့တော့ email စစ်စရာရှိတယ် internet line ကဘယ်လိုမှချိတ်လို့မရအောင်ဒီလိုပုံစံမျိုးပေါ့နော်အဲ့လိုအရာလေးတွေကိုယ်တိုင်ဖြည့်ရှင်းတတ်မယ်ပြီးတော့ကိုယ့်ရဲ့အလုပ်ငန်းမှာကိုယ့်ရဲ့ computer ကိုလက်တွေ့လက်တွေ့အသုံးပြုနေတဲ့ ਨੇ ပဲမှာဘယ်အချက်လက်တွေကကိုယ့်အနောက်ဆက်ဖြစ်စီတယ်ဘယ်အချက်လက်တွေကကိုယ့်အတွက်ပို့ပြီးတော့ performance test စီတယ်ဒီဟာလေးတွေကိုစနစ်ကျလေးလာခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ software administration သင်တန်းလေးဟို join ဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်အသေးစိတ်ကိုတော့ကျွန်တော်တို့ page messenger လေးမှာတွားပြီးတော့ mail လို့ရပါတယ်เนาะဒါကတော့ကျွန်တော်တို့ဟိုလေ့လာခြင်းနဲ့အချို့ရှိတယ်စီတဲ့အတွက်ကျွန်တော်ဒီဟာလေး information လေးပေးတာပါတကယ်လို့ပုံမှန် YouTube channel တန်ရှင်းလောက်တဲ့နေ့ deferment နေ့အဲ့ဒါ checking ဒါလေးလုံးယုံကတော့ကျွန်တော်တို့ဒီ YouTube channel လေးရှိတယ် YouTube channel လေးမှာတွားပြီးတော့လေ့လာလေးရတယ်ဒါမှမဟုတ်ဆိုရင်ကျွန်တော်တို့ YouTube သုံးဖို့ Google မှာအလွယ်တကူရိုက်ရှာကြည့်လိုက်လို့ဟိုအများကြီးရှာပါတယ်เนาะနီလန်းနေရာတော့အများကြီးလွယ်တယ်ကျွန်တော်ဒီခုနကလပ်လေးမှာနီလန်းကိုပြောမှမဟုတ်ဘူးကျွန်တော်ဟိုဘာကြောင့်လဲဆိုတာလေးကိုအဖြေရှာဖို့အတွက်ကျွန်တော် inform ဖြေရှာမယ်နီလန်းပေါ့နော်ဥပမာဒီတခုဖြစ်တယ်ဆိုဒီဟာဘာကြောင့်ဖြစ်တဲ့တယ်ဆိုတာစဉ်းစားတဲ့နီလန်းလေးတွေကျွန်တော်တင်ပါပါပြုလုပ်တဲ့နီလန်းဆိုတာအထက်ပေါ့နော် okay ဒါကတော့ဟိုတနန်းတက်ချင်တဲ့သူတွေအတွက်ပါနော် okay တနန်းမတက်ချင်ဘူးဆိုလည်းရတယ်ဆက်ပြီးတော့ကျွန်တော်တားလေးပြောပြပါမယ်နော်ခုနနံပါတ်3ချက်က basis maintenance မှာကျွန်တော်နံပါတ်3ချက်လေးကိုဟိုဒီ comment လေးမှာပြောပြပါမယ်ပြီးတော့ရင်နံပါတ်4ခုနနံပါတ်3ကမှတ်ပြီးသွားပြီလားမသိဘူးโอเคนัมเบอร์4ป่ะเนาะเราคุณน่ะหาเลยอาจารย์มีเปลี่ยนก้าวออกมั้ยส่วนนัมเบอร์1อ่ะเราเนี่ยอินฟอร์เมชั่นนี่ကျွန်တော်ရဲ့ personal data တွေဒါတွေကိုတခြားစစ်ချအောင်ထားမယ်နံပါတ်2ကကျွန်တော်တို့ file တွေဘယ်လို smatch ချအောင်ကူရမလဲဒါလေးတွေကိုယ်တိုင်လုပ်တတ်ဖို့လိုတယ်ပြီးတော့ basis maintenance ကိုယ်တိုင်လုပ်တတ်ဖို့လိုတယ်ဒါနံပါတ်3เนาะပြီးတော့ရင်နံပါတ်4ကအရေးကြီးတယ်
ဘာလဲဆိုရင်ဒါလေးကိုလည်းကျွန်တော်တို့ဒီ maintenance လုပ်တဲ့အခါမှာအမြဲ maintenance tip လေးတွေမှာအမြဲတမ်းကျွန်တော်တို့ထည့်တဲ့ပြီးတော့ပြောဖြစ်တယ်အဲ့ဒါဘာလဲဆိုရင် protect yourself from virus တွေကနေကျွန်တော်တို့ကိုယ်တိုင်ဘယ်လိုကာကွယ်မလဲပေါ့နော်အဲ့တော့ virus ဆိုတာကြာ virus ဆိုတဲ့စကားလုံးကြားလိုက်တယ်ဆိုတာ ਨੇ အာကျွန်တော်ထင်တယ် virus ကဘယ်သူမှမလိုချင်ဘူးဘယ်သူမှလည်းအာကိုယ်ဆက်တဲ့ကိုခေါ်မသွင်းချင်ဘူးဘယ်သူမှလည်းမရချင်ဘူးမရှိချင်ဘူးပေါ့နော်ဒါပေမဲ့အဲ့ virus ကလည်းအာစိတ်ကောင်းစွာပဲကျွန်တော်တို့ဆက်တွေတဲ့ကိုမကြာခဏဝင်တတ်တယ်အဲ့တော့ဟို virus ဆိုတာဘာနဲ့တူလဲဆိုရင်ကျွန်တော်ယောဂတစ်ခုဆိုရင်စဉ်းစားကြည့်မယ်နော်အဲ့တော့ယောဂတစ်ခုကိုယ်တည်းကိုကူးစက်ခံရမှရောက်သွားမှပြန်ကူတာထက်ကျွန်တော်ကမရောက်လာခင်မှာကျွန်တော်တို့ဟိုယောဂမကူးစက်အောင်ထိန်းသိမ်းလာတည်ကျွန်တော်ဟိုအများကြီးပို့ပြီးတော့ဟိုကောင်းပါတယ်။ဥမာကွန်ပျူတာတစ်လုံး virus ကိုက်သွားမှအဲ့ virus ကိုသွားရှင်းတာထက်ကိုယ့်ရဲ့ကွန်ပျူတာ virus မဝင်အောင်ကာကွယ်နိုင်တာတည်ကျွန်တော်တို့ဟိုအလုပ်ပို့ပြီးတော့တွင်ကျယ်စေပါတယ်။နော် virus ရှင်းဖို့အတွက်ဆိုရင်ကျွန်တော်တို့ window တွေပြန်တင်အောင် software တွေပြန်သွင်းအောင် driver တွေပြန်သွင်းအောင် network တွေပြန်ချေအောင် wifi တွေပြန်ထည့်အောင်ပြီးတော့ setting တွေပြန်ချအောင် internet တွေ browser တွေပြန်ဝင်အောင် account တွေပြန်အားလုံးအောင်အများကြီးပဲရှုပ်ပါတယ်။နော်အဲ့တော့ကျွန်တော်တို့ကကိုလုပ်နေတဲ့အလုပ်တွေကိုဒီကိုဟိုတည်မြဲနေဖို့ရယ်ပြီးတော့ကိုယ့်ရဲ့ data အချက်လက်တွေခုနကတော့လို့ဟိုမပြတ်ဖို့မပြတ်စေဖို့ရယ်ကျွန်တော်တို့ဘာလုပ်ဖို့လို့လဲဆိုရင်ဒီ virus တွေကိုလည်းကိုကကာကွယ်တဲ့နည်းလမ်းတွေတည်ထားဖို့လိုပါတယ်နော်အရေးကြီးတာကကျွန်တော် virus တက်တဲ့နည်းမဟုတ်ဘူးနော် virus တက်တာဒီကျွန်တော်တို့အဖြေမဟုတ်ဘူးအဓိက virus မဝင်အောင်ပြုလုပ်ရမှာဒီပြောမယ်ဆိုကျွန်တော်တို့ဒီကျွန်တော်လုံးဝမဲ့အပိုင်းပေါ့နော် virus တကယ်လို့ virus ဝင်သွားရင်virus code computer တွေဝင်သွားတဲ့ဆိုရင် virus ကိုကိုတိုင်းမတက်တတ်ဘူး okay ပြဿနာမရှိဘူးကျွန်တော်တို့ sign မှာသွားပြီးတော့ပို့လို့ရတယ်ဒါပေမဲ့ကိုကိုတိုင်းလုပ်လို့ရတဲ့အပိုင်းက virus အဲ့ virus ကိုမဝင်အောင်ကာကွယ်ဖို့လိုတယ်အဲ့တော့ virus မဝင်အောင်ကာကွယ်ဖို့လိုတယ်ဆိုရင်ကျွန်တော်ဘာလေးသိထားဖို့လိုလဲဆိုရင်နံပါတ်1 virus ဆိုတာဘာလေးသိထားဖို့လိုတယ် virus ကဘာကြီးမှမသိဘဲနဲ့ကျွန်တော်တို့ဘာကိုသွားဟိုဘလို့ကာကွယ်ရမလဲဆိုတာသိမှာမဟုတ်ပြီးတော့ virus ကဘလို့နေရာတွေကနေကူးစက်စီလဲပြီးတော့ virus ကဘာကြောင့်ဟိုဘာကြောင့်ကွန်ပျူတာရဲ့မှာလိုက်ပြီးကူအောင်ကူးကျင်တာလဲ။အော်ဒီအကြောင်းအရာလေးတွေတည်ထားဖို့လိုတယ်။ပြီးတော့ကျွန်တော်ကဘယ်လိုနေရာမှာကူးတယ်ဆိုတာဒီမှာကျွန်တော်ဘယ်လိုပုံစံမျိုးကာကွယ်ရမလဲဆိုတာလေးကိုနားလည်မှာပါ။အဲ့တော့ဒါမှသာလေကျွန်တော်ဘယ်လို program နေနဲ့ကာကွယ်ရင်ဘယ်လိုပုံစံမျိုးကိုအတွက်အဆင်ပြေတယ်ဘယ်လိုပုံစံမျိုးပိုကောင်းသွားတယ်ဒါလေးတွေကကိုကိုတိုင်းပြန်ပြီးတော့သုံးသပ်နိုင်မှာပါ။အဲ့တော့အကြမ်းမြင့်နေနဲ့ဆိုရင် virus ဆိုတာကျွန်တော်တို့ဟို program တစ်ခုပါပဲ။အဓိကဘလူပရိုဂရမ်လေးဆိုကျွန်တော်တို့နောက်ဆက်ဖြည့်စည်းဖို့အတွက်ရည်ရွယ်ပြီးရေးထားတဲ့ပရိုဂရမ်အဲ့တော့တချို့ virus ဆိုတာပါလေဆိုတာလေးဟို virus ဆိုတာပါလေဆိုတာကိုတခြားမတိထားသေးဘဲနဲ့အဲ့ဒီ virus တွေအများကြီးထည့်သွင်းပြီးတော့သုံးနေကြတယ်သူတွေလည်းအများကြီးတွေ့ရတယ်အဲ့တော့ virus update တွေအများနဲ့လုတ်ပြီးတော့သူ computer လေးကို virus ဝင်မှာစိုးရိမ်နေကြတယ်သူတွေလည်းအများကြီးတွေ့ရဘူးပဲပေါ့နော်အဲ့တော့ကျွန်တော်တို့အဓိကသိစေချင်တာကတချို့ virus တွေစီကြောက်ဖို့လိုပါတယ်အဲဒါပေမဲ့အရင်ဘာမှမသိဘဲနဲ့ရမ်းကြောက်နေတာဆိုတာထက်ဘာကြောက်လဲဒီဟာဒီဘယ်လောက်ထိအန္တရာယ်ရှိတယ်ပြီးဘယ်လိုအချက်လက်တွေရှိတယ်ဒါကြောင့်ဘယ်လိုကြောက်အောင်မလဲဒီလိုပုံစံမျိုးပေါ့နော်အဲ့တော့ဟို virus ဆိုတာခုနပြောသလိုဟို program တခုဘယ်လို program လဲဆိုရင်နောက်ဆက်ကိုယ့်ရဲ့လုပ်ငန်းတွေတုံးမကိုယ့်ကိုကိုယ့်ရဲ့ပုံမှန်လုပ်နေတဲ့လုံခြုံရေးစနစ်တွေကိုနောက်ဆက်ဖြည့်ဆည်းမဲ့ program တခုပါအဲ့တော့ virus ကအော်တိုပြန့်သွားတော့မဟုတ်ဘူးတခြားရွေချက်ရှိရှိနဲ့ program တခြားရေးထားတဲ့ program တခုပါเนาะအဲ့တော့ဘာအတွက်သုံးလဲဆိုရင်ဒီ virus တွေကိုသုံးပြီးတော့ကျွန်တော်ရဲ့ data အချက်လက်တွေခိုးယူမယ်ပြီးတော့ကျွန်တော်ရဲ့လုံခြုံရေးစနစ်တွေကိုနောက်ဆက်ပြီးတော့ကျွန်တော်ရဲ့ computer တွေကိုထိန်းချုပ်မယ်ဒါတွေအလုပ်ဖို့အတွက်ပါပဲเนาะအဲ့တော့ဘာပဲဖြစ်စီဘယ် virus မှဆိုကိုယ့်ရဲ့ကိုယ့်ရဲ့လုံး computer ကိုယ့်ရဲ့ဒီ network ကိုယ့်ရဲ့လမ်းကြောင်းတစ်ခုတွေဝင်လာပြီဆိုတော့ ਨੇ ကိုလုံးလုံးတဲ့အလုပ်တွေကကမတွေဖြစ်နေတယ်လုံးဝအဆင်ပြေနိုင်မှာမဟုတ်ဘူးပေါ့เนาะအဲ့တော့ကျွန်တော်တို့ဟို device တွေကိုမဝင်အောင်ကျွန်တော်တို့ကကာကွယ်ရမယ်အဲ့တော့ virus ဆိုတဲ့ကောင်းစရာမှာကျွန်တော်အများကြီးပဲရှိရယ်ဒီ malware တွေ spyware တွေပြီးတော့ adware တွေ ransomware တွေဒါတွေအများကြီးပဲရှိတယ်ပေါ့เนาะအဲ့တော့ဟိုကျွန်တော်ကြော်ညာတွေတက်လာတာတည်းလဲ virus ပါပဲအခုကျွန်တော်မမြင်ချင်းပဲ ਨੇ ကြော်ညာတွေတက်လာတယ်အခု cancer မဲ့ပေါက်တယ်ဆိုတာတွေလာပြောတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်က adware လို့ခေါ်တယ်ဒီကြော်ညာတွေပြရတဲ့ virus လို့အလွယ်တကူမှတ်ထားလို့ရတယ်။ဒါတွေဒီကျွန်တော်ကရှောင်လို့မရအောင်ရှောင်လို့မရအောင်ပြောချင်တာကကျွန်တော်ကြော်ညာမကြည့် TV ကြည့်တဲ့ခါမှာကြော်ညာမပေါ်အောင်ဘယ်လိုလုပ်ရမလဲပေါ့နော်။အဲ့လိုပုံစံမျိုးကျွန်တော်ကြော်ညာတွေတော့ရှောင်လို့မရဘူး။ပြီးတော့ရင်အဲ့လိုကြော်ညာဆိုတဲ့နေရာမှာတရားဝင်ပြတဲ့ကြော်ညာတွေမဟုတ်ဘဲနဲ့တရားမဝင်ပြတဲ့ကြော်ညာတွေကိုကျွန်တော်ရှောင်လို့ရတယ်။
တင်ဝင်ပြတဲ့ဥမာ Facebook သုံးတဲ့ချိန်ကျွန်တော်တက်လာတဲ့ new feed မှာတက်လာတဲ့ကြော်ညာတွေကိုတော့ကျွန်တော်ရှောင်လို့မရအောင်ဒါပေမဲ့Facebook platform ပေါ်မှာမဟုတ်ဘဲနဲ့ဘေးကနေတခြား notification တွေတက်ပြီးတော့ကျွန်တော်တို့ဘာဝင်မလားဘာလုပ်ပါလား best software လေးရပြီဒီလိုပုံစံမျိုးလမ်းပြီးတော့ကြော်ညာနေတဲ့ဟာတွေတော့ကျွန်တော်ကရှောင်လို့ရတယ်အဲဒါရှောင်ဖို့အတွက်ဆိုရင်ဒီလို virus တွေကဘလိုနေရာတွေကနေရောက်လာတယ်ဆိုတာသိဖို့လိုတယ်ပြီးတော့ဘလိုပုံစံမျိုးကူးစက်တယ်ဆိုတာလိုတယ်ပြီးတော့ရင်ကျွန်တော်ဘယ်ခလုတ်တွေကိုနှိမ်ပြီးလို့ဓာတ်တွေရောက်လာတယ်ဆိုတာဓာတ်တွေသိဖို့လိုပါတယ်နော်ဒါလေးတွေကတော့ကျွန်တော်လေ့လာရမယ့်အပိုင်းဖြစ်ပါတယ်ကျွန်တော်ကသိဖို့လိုတယ်ဆိုတာကိုပဲပြောတာပါနော်သိဖို့လိုတာဟိုဒီကြောင်းအတိုင်းချဲ့ပြောမယ်ဆိုရင်အများကြီးကျွန်တော်တို့ဟို3-4ရက်လောက်ပြောလဲမကုန်တဲ့ information တွေအကြောင်းအရာတွေဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ဒီလောက်လေးနေရပါမယ်တဘောပြောအဓိကပြောချင်တာကကျွန်တော်တို့ဟို virus ကာကွယ်တဲ့ basis protecting technique ပေါ့နော် basic အလွယ်ဆုံးဟိုအခြေခံကာကွယ်တဲ့နည်းလမ်းတွေတော့ကျွန်တော်ကတည်ထားဖို့လိုတယ်ဒီအတိကျွန်တော် virus မတက်တက်ဘူးဆိုတော့မှ virus ဆိုပါလေတီးဖို့လိုတယ်ပြီးတော့ဘယ်လိုကာကွယ်ရမလဲအဲဘယ်လိုနေရာတွေဝင်တက်တယ်ဘယ်လို file နေအစစ်မှန်ဘယ်လို file နေရကိုယ့်ရဲ့ file ကိုယ်ဆက်တဲ့ကိုယ်ဆက်နိုင်တဲ့ file အဲဒါတွေတော့ကျွန်တော်အခြေခံနေနဲ့တည်ထားဖို့လိုပါတယ်ဒါတော့နံပါတ်၄ချက်ပါနော်နံပါတ်၄ချက်ကိုကျွန်တော် comment မှာရေးပေးပါမယ်ဒီ၄ချက်ထိမိကြလားမတည်ဘူးဒီလိုခုမှနောက်မှဒီအချက်တွေအကုန်လုံးမှတ်မိလိုက်ဘူးဆိုရင်ဒီ live flip ပြီးသွားရင်အစနေပြန်ပြီးတော့ကြည့်ကြည့်လို့ရပါတယ်နော်အစနေပြန်ကြည့်လို့ရတယ်လေးချက်လုံးမိလိုက်တဲ့သူဘယ်နှယောက်လောက်ရှိလဲမသိဘူး Okay ဒီချက်လေးကိုကျွန်တော် comment မှာပြန်ရေးပေးမယ်နော်နံပါတ်4ပါprotect from virus ပါ virus ကနေကာကွယ်နေလဲဒါဒီလေဒါတီလေကိုယ်တိုင်တိထားမယ်ဟာပေါ့နော်ကိုယ်တိုင်တိထားမယ်ကိုယ်တိုင်တိထားမယ်အချက်လို့ပြောလို့ရတယ် virus ကဝယ်ပေါ့ဟိုကိုကဘာလို့လဲဆိုရင်ကိုတိုင်တယောက်တည်းသုံးနေတဲ့အချိန်မှာဘေးကနေဘေးကတော့နှိပ်လို့ရတယ်ဘေးကတော့မနှိပ်ရဘူးဘေးကသွားနှိပ်ရင်ဘာဖြစ်တယ်ဆိုတာကြီးကဘသူမှအဲ့ဒါကိုထိုင်ဆောင်ပြီးတော့မပြောနိုင်ဘူးသူပြေကိုကအလုံးလုံးနေတဲ့အချိန်မှာဘယ်သူမှဘေးမှရှိမှာမဟုတ်အဲ့တော့ကိုကိုတိုင်လောက်အောင်မှဖြစ်တဲ့အတွက်ဒါဒီကိုကိုတိုင်တိကိုတိတဲ့နဲ့အချက်တစ်ခုဖြစ်ပါတယ်နော်တကယ်လို့ကိုကမတိသေးဘူးဆိုရင်လေ့လာပါအင်တာနက်မှာသွားပါပြီးတော့ရင်ခုကရနေရှာဖက်ပါ YouTube မှာရှာပြီးတော့ကြည့်ပါသတင်းတွေဝင်ကြည့်ပါဒါဒီကုန်လုံးမှာကျွန်တော်အများကြီးဒါဒီဒီနေရာတွေကနေအများကြီးလေ့လာလို့ရပါတယ်နော်အဲ့တော့ဒါနံပါတ်၄ချက်ပါနံပါတ်၄ချက်အခု၄ချက်ထဲမှာကိုကိုတိုင်တိထားဟိုပေါ့ဟိုတိထားယူတာဖြစ်တဲ့ဒီချက်တွေအကုန်လုံးတိထားပြီးလက်တွေ့ကိုကိုတိုင်လှုပ်တက်နေပြီးသားသူတွေလည်းအများကြီးပါလိမ့်မယ်တကယ်လို့လက်တွေ့မလှုပ်ဘူးတဲ့သူတွေလည်းအများကြီးပါပါလိမ့်မယ်နော်အဲ့တော့ဟိုမလုပ်ဘူးတဲ့သူတွေတော်ဒါလေးက knowledge ဖြစ်သွားပြီဆိုတော့သူတို့ဘာတွေလေ့လာအောင်လဲဆိုတာလေးကိုဟိုဘာတွေလေ့လာအောင်လဲဆိုတာကိုကျွန်တော်ဟိုတိသွားပြီးတော့အချွတ်ရှိသွားမယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့နံပါတ်5ချက်ကပါလဲဆိုရင်နံပါတ်5ချက်ကတော့ဟိုကျွန်တော်အလုပ်လုပ်တဲ့အခါ perform ပိုကောင်းလို့ပါdo everything first out with shortcut shortcut တွေကိုဘယ်လိုသုံးရမလဲပေါ့နော် short အခြေခံ basic shortcut လေးတော့ကျွန်တော်တို့သိထားဖို့လိုတယ်ကွန်ပျူတာသုံးတဲ့အခါfile ဖွင့်နေတိုင်းကျွန်တော် file နဲ့ open သွားမလုပ်တော့ဘူး my computer လည်းဝင်ကျင်တိုင်းကျွန်တော်က stack ကိုနှိပ် this pc ကိုသွားပြီးသွားရင်ဒီဘက်က this pc ကိုပြန်နှိပ်ပြီးသွားရင်ဒီထဲကိုသွားဒီလိုပုံစံမျိုးနေရာတိုင်းမှာအချိန်တိုင်းမှာကျွန်တော်ဒီပုံစံမျိုး mouse ကြီးနဲ့လိုက်လုံနေတယ်ဆိုရင်ကျွန်တော်အလုပ်တွေမပြီးတော့မဟုတ်ဘူးเนาะတခါကျွန်တော်အလုပ်တွေမတွင်ကျဲတော့အဲ့တော့ကျွန်တော်ကကွန်ပျူတာသုံးပြီဆိုတာနဲ့ basic shortcut လေးတွေကတော့လူတိုင်းသိထားဖို့လိုတယ်ဥပမာ control a control c control v control z ပြီးတော့ရင် control s တို့ control p တို့ control s တို့ပြီးတော့ logo ရဲ့ r တို့ logo e တို့ဒါတွေအကုန်လုံးကတော့ကျွန်တော် basic shortcut လို့ခေါ်ပါတယ်เนาะ basic shortcut အဲ့တော့အဲ့ဒီ computer မှာပါတဲ့ basic shortcut လေးတွေကိုကျွန်တော်ကဟို computer သုံးတဲ့ user အတိုင်းသိထားဖို့လိုတယ်ဟိုလုံးသုံးတက်ထားဖို့လိုတယ်ဥမာကိုကအလုပ်တစ်ခုသွားလျှောက်တာကစားပါเนาะအလုပ်တစ်ခုသွားကိုတိုင်သုံးတာဒုတိယထားပါเนาะဟိုကိုအလုပ်တစ်ခုသွားလျှောက်တယ်ဆိုရင်ထားပါတော့ကိုကစီးရင်းနဲ့လုပ်တဲ့လုပ်ငန်းတစ်ခုမှသွားပြီးတော့လျှောက်တယ်ပြီးသွားရင်ဒါမှမဟုတ်ဒီဇိုင်းနဲ့ပတ်သက်တဲ့လုပ်ငန်းတစ်ခုမှသွားလျှောက်တယ်အင်တာဗျူးတွေဖြေရတယ်လက်တွေ့ practical လုပ်ပြရတယ်စီးရင်းတွေဆွဲပြရတယ်ဒီဇိုင်းတွေဆွဲပြရတယ်ဒီစာရိတ်တာတွေလုပ်ပြရတယ် file တွေတင်တာတွေလုပ်ပြရတဲ့အခါမှာကျွန်တော် mouse လေးနဲ့ sentence လုပ်နေတဲ့သူနဲ့ shortcut key ကိုကျွန်းကျွန်းချင်းသုံးပြီးတော့သူတို့ကိုသုံးပြလုပ်ပြလက်တွေ့ဟို predicate ဒီ interview လုပ်တဲ့သူရဲ့အမြင်ပြီးသွားရင်နောက်တစ်ခုကသူရဲ့ state ထဲမှာခံစားမှုဒါဒီသူမှမဟုတ်ပါအဲ့တော့ဘယ်သူအခက်မလဲဆိုရင် shortcut သုံးတဲ့သူတွေကပို့ပြီးတော့ကျွန်းချင်းနေပြီးသွားအလုပ်ပို့ဖြစ်နိုင်တယ်လို့လူတိုင်းကယူဆကြပါတယ်အဲ့တော့ကျွန်တော်ဘာလုပ်ဖို့လိုလဲဆိုရင်ဒီ shortcut လေးတွေကိုလည်း shortcut လေးတွေကိုလည်း
သုံးတက်အောင်လေ့ကျင့်ထားဖို့လိုပါတယ် basic shortcut ပေါ့နော် tradition ဟာအကုန်လုံး shortcut အကုန်လုံး line နေရမယ်ပြောတော့မဟုတ် basic မဖြစ်မနေကျွန်တော်အမြဲတမ်းသုံးရတဲ့ shortcut လေးဟိုမှာ author app flow တော့ကျွန်တော်တို့တည်ထားဖို့လိုတယ်ပြီးတော့ look ကို e နှိပ်ပြီးတော့ computer ဖွင့်လာတော့မဖြစ်မနေတည်ထားဖို့လိုတယ်ဒါလေးမှမတည်ထားဘူးဆိုရင်ကျွန်တော်တို့ဟိုတစ်ခုခုသွားခြင်းနဲ့တစ်ခုဖွင့်ခြင်းနဲ့တစ်ခုဝင်တဲ့ခါမျိုးဆိုရင်ကျွန်တော်မလိုဘဲနဲ့အချိန်ကြီးကုန်တာမျိုးရှိပါတယ်အဲ့တော့ဒါကပုံမှန်ပေါ့ပါလုံနေတဲ့သူတွေမှာမတည်တာပဲတကယ်လက်တွေ့ဟိုလုံးလုံးတဲ့ခါမှာကျွန်တော်တို့ DR တွေကအများကြီးကြွာချပါတယ်သူတို့ Photoshop လို့ပါတော့ဗောနော်ဟိုကြုံမှုမဲ့တင်တယ် Photoshop sign တွေမှာသွားပြီးတော့ကျွန်တော် Vinyl တွေပါတယ်အတက်ဆိုရင်ကျွန်တော်တို့ file တွေလက်ခံတယ် PNG file တွေကူးတယ်ပြီးတော့ရင်သူတို့ site တွေပါတွေပြင်တယ် color တွေပါတွေချိန်တယ်ဆိုရင် mouse အစားပါတွေသုံးလဲဆို keyboard တွေသုံးပါတယ်အဲ့တော့ keyboard တွေသုံးတယ်ဘာကြောင့်လဲဆိုရင် Photoshop သုံးတဲ့ခါမှာကျွန်တော်တို့တစ်ခုခုဝင်တဲ့ခါမှာပြင်ရတာပြောင်းရတဲ့ setting တွေဝင်ရတဲ့ဟာများတယ်များတဲ့ခါကျွန်တော်ကစတမာတယောက်လာတိုင်း mouse လေးနဲ့စန်းတန်းစန်းတန်းလေးလိုက်လုံနေတယ်ဆိုရင်ဘလို့မှမပြီးတော့အဲ့ခါကျဘာဖြစ်ဖို့လို့လဲဆိုရင်ဒီ shortcut လေးသုံးဖို့လိုပါတယ်အဲ့တော့ဒါလေးကကိုကိုတိုင်းသုံးတဲ့ခါမှလေးဒီ shortcut ဒီအများကြီးအရေးကြီးပါတယ်ဒါကြောင့်မလို့ဟိုလက်တွေ့ကိုတိုင်းသုံးထားတတ်တဲ့နဲ့ကိုတိုင်းပြုလုပ်တတ်တဲ့အကြောင်းအရာနံပါတ်5အနေနဲ့ကျွန်တော်ဒီ theme မှာထည့်ပေးထားပါတယ်နော်ဒီ challenge လေးတွေကကျွန်တော်တို့ဟိုတကယ်ဒီ computer website လေးတွေရှိမယ် computer နဲ့ပတ်သက်ပြီးတော့ဒီ forum လေးတွေရှိတယ်အဲ့ဒီ theory တွေကနေကျွန်တော်တို့ပြန်ပြီးတော့ကောက်နှုတ်ထားတာပါเนาะပြန်ဟိုဒီအချက်လက်လေးတွေနေပြီးတော့ကျွန်တော်တို့ကြုံတွေ့နေရတဲ့အထွေကြုံရယ်ပြီးတော့ရင်တင်နန်းသားတွေမှာလိုအပ်နေတဲ့ကြုံတွေ့နေရတဲ့လိုအပ်ချက်လေးတွေဟိုကြုံတွေ့ရတဲ့အချက်လေးတွေရယ်ပေါ့เนาะဒါလေးတွေအားလုံးပြန်ပေါင်းပြီးတော့ဒီအရေးကြီးတဲ့အချက်လေးတွေပြန်ပြီးတော့ကောက်နှုတ်ထားတာပါเนาะအဲ့တော့ဟိုဒီအချက်လက်တွေအကုန်လုံးကကျွန်တော်ရဲ့ idea တစ်ခုလည်းမဟုတ်ပါဘူးဒါတကယ်လက်တွေ့အပြင်မှာဖြစ်နေရတဲ့ဒီ information လေးတွေအားလုံးစုပြီးကျွန်တော်ပြန်ပြောပြရတဲ့သဘောပါเนาะအဲ့တော့ဒီဟာလေးတွေအရင်ရေးကြည့်ပါရယ်เนาะရေးကြည့်ပါရယ်နံပါတ်5ချက်ပါနံပါတ်5ချက်က shortcut လေးအခုလုံးမဟုတ်ဘူးเนาะ basic shortcut လေးတွေတော့သုံးနိုင်အောင်ကျွန်တော်စူးစမ်းစီခြင်းနဲ့တကယ်လို့ကိုကအခုမှစပြီးတော့သုံးတဲ့ user ဆိုရင်ကျွန်တော် window မှာလည်း window shortcut ရှိတယ်ပြီးတော့ရင်ဒီ program မှာလည်း program ရဲ့ shortcut ရှိတယ်ပေါ့နော်အဲ့တော့ကိုက window ကတော့လူတိုင်းကသုံးရမှာဖြစ်တဲ့အတွက် window မှာသုံးရတဲ့ shortcut တွေကတော့ဟိုကျွန်တော်တိထားဟိုမြများတိထားနိုင်လေမြများပို့ပြီးအလုပ်တွင်ချက်ဥမာ notebook ပို့မှုအတွက်ကျွန်တော်တို့ notebook ရဲ့ shortcut တိတာမျိုးပြီးတော့this pc ဝင်ဖို့အတွက် this pc ရဲ့ shortcut တိတာမျိုးပြီးတော့ device manager ဝင်ဖို့အတွက် device manager ရဲ့ shortcut တိတာမျိုးဒီလိုဟာမျိုးလေးလေးတွေပါเนาะအဲ့တော့တကယ်လို့ဟိုတိရတဲ့သူတွေလည်းအများကြီးပါလိမ့်မယ်တကယ်လို့လိုအပ်တယ်ဒီလို shortcut လေးတွေမတိသေးဘူးဆိုရင်ကျွန်တော်တို့ comment မှာ shortcut လေးလို့ shortcut ဆိုပြီးတော့ကျွန်တော်ရေးပေးသွားပါတကယ်လို့လိုဟိုပေါ့မတိသေးတဲ့သူတွေများတယ်ဆိုရင်ကျွန်တော်ဒီ shortcut လေးနဲ့ပတ်သက်ပြီးတော့ဒီ window မှာ shortcut တွေဘယ်လိုသုံးရလဲမဖြစ်မနေတိတဲ့ ਨੇ shortcut လေးတွေကပါလိမ့်လေဒီကြောင့်လေးတွေကျွန်တော်တို့ video လေးတစ်ခုလုပ်ပြီးတော့တိတဲ့လေးကျွန်တော်တို့ share လုပ်ပေးသွားပါမယ်လိုအပ်တဲ့သူများရင်ပေါ့နော်တကယ်လို့တိမလိုအပ်ဘူးအားလုံးတိနေပြီသားဆိုရင်လေမလိုတော့ဘူးပေါ့နော် okay ဒါနံပါတ်5ပါနံပါတ်5ချက်လေးကိုလည်းကျွန်တော် comment မှာပြောပြပါမယ်ရဲ့လို့ shortcut shortcut ခုနကတော့ shortcut အသုံးပြုတဲ့နည်းလေးတွေ share share လုပ်ပေးစေခြင်းနဲ့video လေးလုပ်ပေးစေခြင်းဆို comment မှာ shortcut ဆိုလည်းရေးပေးပါเนาะအနည်းဆုံးဟို340လောက်ရှိရယ်ဆိုတော့ကျွန်တော်တို့ video လေးလုပ်ပေးလို့ကောင်းတာပေါ့เนาะတယောက်နှစ်ယောက်ဆိုရင်တော့မလုပ်တော့ဘူးအကုန်လုံးတော်တော်များများတည်တယ်လို့ကျွန်တော်ယူဆလိုက်ပါမယ်เนาะโอเคนาซงแชกลียောက်ลาบีช็อกเกอร์โอเคโอเคนาซงแชกที่อายีชีซงแชกบาอายีชีซงแชกบาดีแชกลีเนี่ยปะตัดไปจนชื่อมาตลอดๆเมียๆပြောปูเรตลอดๆเมียๆเลยจนไลฟ์ลงพวกอาจารย์ผู้ผิดเลยป่ะเนาะอะเราบาเลยส่วนจรเราอ่ะ simple bucket system เนี่ยจรอเฉกัน bucket ลงพวกด้วยจร system ตะคู่ที่สอดทาพวกรู้เลยลงงานลงได้ตัวนี้ด้วยป่ะเนาะปกมันจรโหสายไอ้ตาโหปกมันซีนลงตาโหปกมันပြောမယ်ဆိုရင်ပေါ်ပါပဲဘူးလူကြီးဂိမ်းဆော့ဒီလောက်ပဲဆိုရင်တော့ bucket ကအဲ့လောက်ကြီးအရင်အေးမကြည့်ဘူးဒါပေမဲ့ကိုကလုပ်ငန်းလုပ်ရတဲ့သူ
ကိုယ့်ရဲ့လုပ်ငန်းမှာအရေးကြီးတဲ့ data နဲ့နေ့စဉ်ကင်ထွင်နေရတဲ့သူဆိုရင် backup တည်းအရင်အရေးကြီးပါတယ်နော် backup တည်းအရင်အရေးကြီးတယ်ဘာကြောင့်လဲဆိုရင် backup လုပ်တယ်ဆိုတာအလုံးနဲ့ရင်းနှီးပြီးသားဖြစ်ပါလိမ့်မယ်နော် backup ကကျွန်တော်တို့ data လေးတွေကိုကိုယ့်ရဲ့ data ပေါ့နော်ဟိုကိုယ့်ရဲ့အရေးကြီးတဲ့ data တွေကိုပျောက်ပျောက်မသွားအောင်တနေရာမှာတည်တက်ဟိုပြန်ပြီးတော့တင်းထားလိုက်တဲ့တဘောပါပဲเนาะအဲ့လိုပြန်သိမ်းတဲ့အခါမှာကျွန်တော်က local သိမ်းတာရှိတယ်ပြီးသွားရင် online မှာသိမ်းတာရှိတယ် online မှာမှ you manual သိမ်းတာရှိတယ်ပြီး auto system အနေနဲ့သိမ်းတာမျိုးရှိတယ်ပေါ့เนาะအဲ့ခါကျရင်ကျွန်တော် local ဆိုတဲ့နေရာမှာကျွန်တော် hatic ဆိုရင်လည်း hatic ခွဲပြီးတော့သိမ်းတာ partition ခွဲသိမ်းတာရှိတယ် partition ခွဲသိမ်းတာတော့စိတ်မချရဘူးကောင်းတာကျွန်တော် us ဒီ usb stick တွေသို့မဟုတ် external hatic တွေနဲ့ခွဲသိမ်းတာမျိုးရှိတယ်ပြီးသွားရင်နောက်တစ်ခုက online ဆို drive တွေ cloud တွေထဲမှာသွားသိမ်းတာမျိုးရှိတယ်ပြီးသွားနောက်တစ်ခုက online service ပေးတဲ့ဒီ website တွေမှာသွားပြီး register လုပ်ပြီးတော့ဟိုပတ်စံပေးပြီးတော့သိမ်းခိုင်းတာမျိုးရှိတယ်ပြီးသွားရင် auto system အနေနဲ့define ဒီထဲမှာရှိတဲ့ file တွေ auto backup လုပ်ပြီးတင်ပေးပါဒီလိုပုံစံမျိုး system ချတာဟိုမျိုးရှိတယ်ပေါ့နော်အဲ့တော့ဒီအချက်လေးတွေလည်းအရင်ရေးချပါတယ်အဲ့တော့ဟို shape brew တွေမှာတော့အများကြီးကျွန်တော်တို့ဟိုဒီ backup နဲ့ပတ်သက်ပြီးတော့ဟိုတော်တော်များများကျွန်တော်တို့ပြောထားပြီးသားဖြစ်တဲ့အတွက်အဲချို့ဒီ live join နဲ့သူတွေထဲမှာလည်းကျွန်တော်လူဟောင်းတွေအများကြီးပါတယ်အဲ့တော့တိနေပြီးသားလို့ကျွန်တော်ယူဆပါတယ်เนาะအဲ့တော့ဟို backup လုပ်တယ်ဆိုတာကိုယ့်ရဲ့ data တွေကိုတင်းထားတာပါ online တင်းလို့ရတယ် offline တင်းလို့ရတယ်အဲ့တော့အဲ့လိုတင်းထားဖို့လိုတယ်ဒီတင်းတဲ့နီလန်းတွေကိုကျွန်တော်လည်းကိုယ်တိုင်လုတ်တက်ဖို့လိုပါတယ်ဒီနေ့ခင်မှာเนาะအဲ့တော့ကိုက manager ကြီးမလို့ supervisor ကြီးမလို့သူများကိုပေးခိုင်းတော့လဲပဲကိုယ်တိုင်ချို့အလုပ်တွေကိုယ်တိုင်လုပ်ဆရာမလို့ဟုတ်မှန်တယ်ဒါပေမဲ့တချို့အလုပ်တွေကကိုယ်တိုင်လုပ်တတ်တာဖို့လိုပါတယ်ခုနကတော့လို့ကျွန်တော်နံပါတ်1ပထမဆုံးချက်လို့ကိုယ့်ရဲ့ personal information တွေစိတ်ချဖို့လုံခြုံဖို့တက်ကသူများကိုခိုင်းလို့မရအောင်ကိုယ်တိုင်လုပ်ရတဲ့ပုံစံမျိုးခုန maintain နဲ့လုပ်တာတွေသူများကိုခိုင်းလို့တော့ရတယ်ဒါပေမဲ့ကိုယ်တိုင်တိထားမှာပဲဒီကိုယ့်ရဲ့ performance တက်လာအောင်ကိုယ်တိုင်လုပ်လို့ရမယ်ဆောင်းနေတာတွေနားလိုက်မယ်အဲ့လိုပဲပြီးတော့ကျွန်တော်တို့ protect virus တွေကာဝယ်တဲ့ခါမှာလည်းသူများကို virus ဝင်သွားလို့သူများကိုတန်ရှင်းလုပ်ခိုင်းတာထက်ကိုယ်တိုင် virus မဝင်အောင်ကာကွယ်နိုင်တာဒီကျွန်တော်တို့အတွက်အများကြီးပို့ပြီးတော့အရေးကြီးပါတယ်ဒီနေ့ခင်မှာအများကြီးပို့လို့လာပါတယ်ကျွန်တော်တို့နေ့စဉ်လက်တွေ့ကျွန်တော်တို့သုံးနေတဲ့ computer တစ်လုံးကိုဟိုကျွန်တော်ကနေ့စဉ်ဒီ computer ကြီးနဲ့အလုပ်လုပ်နေပြီးတော့အရေးကြီးတဲ့ data တွေနဲ့အချိန်အဆက်မပြတ် run နေတဲ့သူတယောက်က computer တစ်လုံးကိုတစ်ရက်လောက် service ပို့ဆိုတာတော်တော်ကြီးမလွယ်တဲ့ကိစ္စတစ်ခုပါဒါပေမဲ့ virus တွေပါကူးစက်ခံရပြီဆိုတော့ကျွန်တော်တို့မှမတက်နိုင်ဘူးယူချေစရာမရှိဘူးဆိုင်ပို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီဆိုင်မပို့အောင်ပြီးရင်မလိုအပ်ဖ ೇನೆ ကျွန်တော်တို့ဟိုကို virus တွေမကူးဆက်ခဏအောင်အဲ့ဒါကြောင့်သူများတို့သွားခိုင်းလို့မရအောင်ကိုတိုင်းပဲဂယူးဆိုင်ပြီးတော့ကိုတိုင်းပဲထိမ့်သိမ့်ရမယ်ပေါ့နော်ကိုတိုင်းတိထားမဖြစ်မနေတိထားရမယ်အချက်တည်းမှာပါပါတယ်အခုကျွန်တော်တို့ virus ဆိုရင် sorry အခု backup ဆိုတဲ့နေရာမှာလဲကိုတိုင်းတိထားဖို့လိုတယ်ကိုတိုင်း backup လုပ်ထပ်ဖို့လိုတယ်ကိုတိုင်းဘယ် data အရေးကြီးလဲဆိုတာတခြား analyze လုပ်ပြီးတော့အဲ့ဒီအရေးကြီးတဲ့ data တွေကိုကိုတိုင်း blue system နဲ့သိမ့်မလဲပြီးတော့ဘယ်လိုပုံစံမျိုး backup လုပ်မလဲဘယ်လိုပုံစံမျိုး auto သွားမလဲဘယ်လိုပုံစံမျိုး manual ထားမလဲပြီးတော့အဲ့ backup ကိုမှဘယ်လိုပုံစံမျိုးဆောက်ဟိုဘယ်လိုပုံစံမျိုးပို့ပြီးတော့စိတ်ချအောင်ပြန်ပြီးတော့ recover လုပ်မလဲဒီဟာလေးတွေကကျွန်တော်တို့တခြားလေးစနစ်ချထားဖို့လိုပါတယ် system ချထားဖို့လိုပါတယ်အဲ့တော့ဟိုတချို့ backup လုပ်တဲ့နီလန်းတိပြီးသားသူတွေလည်းရှိလိမ့်မယ်တကယ်လို့ကိုတော့ backup လုပ်တဲ့ backup မလုပ်တတ်ဘူး backup လုပ်တဲ့နီလန်းလေးတွေဟိုတိကျင်နေဆိုရင်ကျွန်တော်တို့ comment မှာ backup လို့ရေးပြသွားပါတကယ်လို့ခုနကလိုပဲတိကျင်နေသူတွေများတယ်ဆိုရင်ကျွန်တော်ဗီဒီယိုလေးလုပ်ပြီးတော့ဟိုဗီဒီယိုလေးလုပ်ပြီးတော့ကျွန်တော်နောက် page ကနေအားလုံးလေ့လာလို့ရအောင်ကျွန်တော်တင်ပေးပါမယ်ဒါလည်းတူတူပဲလိုအပ်တဲ့သူများမှာပါချို့တိတော်တော်များလုပ်နေဟိုလက်တွေ့လုပ်နေကြတဲ့သူတွေလည်းတော်တော်များရှိတယ်အဲ့တော့ဟိုတချို့တော်တော်များလည်းတိပီသားဖြစ်ပါလိမ့်မယ်တကယ်လို့ကျွန်တော်လိုအပ်တယ်ဆိုရင်တော့ဟိုဒီ backup လုပ်လို့ရတဲ့နီလန်းတွေနဲ့ပတ်သက်ပြီးတော့တိတက်ဗီဒီယိုလေးတစ်ခုလုပ်ပေးပါမယ်နော်ဒါတော့ဟိုရှေ့မှာကျွန်တော်ပြောပြမယ်ဆိုတဲ့အကြောင်းအရာတွေရဲ့နောက်မှာပေါ့နော်ဟိုတကယ်လို့လိုအပ်တဲ့သူများရင်တော့လုပ်ပေးပါမယ်လိုဟိုတယောက်နှစ်ယောက်ပဲရှိရယ်ဆိုရင်တော့ထုံးတဲ့နိုင်မယ်အဲကျွန်တော်မလုပ်အပ်ဘူးလို့ယူဆပြီးတော့ဟိုမလုပ်တော့ဘူးပေါ့နော်တခြားလိုအပ်တာလေးကျွန်တော်ကြိုးစားပြီးလုပ်ပေးပါဟုတ်ကဲ့တကယ်လို့ဟိုဒီ backup ဆိုဟိုဒီ backup လုပ်တဲ့နီလန်းလေးတိကျနေဆိုရင် comment မှာရေးပေးပါခုနကပြောလို့30 40လောက်ရှိရယ်ဆိုတော့ကျွန်တော်ပူလေးလုပ်ပေးပါမယ်နော်တယောက်နှစ်ယောက်ဆိုရင်တော့မလုပ်တော့ဘူးဆိုတာတီးပြီးသားလို့ယူဆလိုက်မယ်နော် okay ကုန်သွားပြီ6ချက်လုံးကုန်သွားပြီ6ချက်လုံးကုန်သွားပြီအဲ့တော့ဒီ6ချက်လေးကိုကျွန်တော် overall ပြန်ပြီးတော့ခြုံပြောပြပါမယ်နော် overall ခြုံပြောပြမယ်အဲတချို့အခုမှဝင်လာချတဲ့သူတွေရှိတယ်အခုမှဝင်လာရင်မသိတော့ဘူးဗောနော်ဘာပါပြောနေလဲမသိဘူးဆိုတာဖြစ်နေလိမ့်မယ်ဒီ live လေးပြီးတော့အစနေပြန်ပြီးတော့ကြည့်ပါ
ဒီဒီ information လေးတွေရာလေဒီဟာလေးတွေရာကျွန်တော်တို့သင်တန်းမှာဒီဒီ class တွေမှာသင်တဲ့သင်ခန်းစာလေးရဲ့ဟိုပေါ့အခြေခံလို့ပြောလို့ရတယ် knowledge လေးတွေပါ class တွေမှာတော့ကျွန်တော်တို့အခြေချပြီးသင်တာပေါ့နော်ခုနလိုပေါ့ဟို computer ဒီ number 1အနေနဲ့ personal information တွေစိတ်ချအောင်လုပ်တာတော့ဘာလို့ဆိုတော့ကျွန်တော် internet class မှာဒါလေးကိုသိစားသင်တယ် digital knowledge လေးတွေသင်တယ်ပြီးတော့ရင်ဘယ်ဟာတွေလုပ်အောင်မဲ့ဘယ်ဟာတွေမလုပ်အောင်ဒါတွေကတော့ကျွန်တော်အခြေချပြီးသင်တယ်ပေါ့နော်ပြီးတော့ခုနကလို file တွေ par တွေကူတာဆိုရင်လည်းခုနကတော့ပုံမှန် use state ထဲ data ကိုကူတာတော့အားလုံးသိပြီးသားဖြစ်မယ်နော်ဒါပေမဲ့ကျွန်တော်တို့တခြားစနစ်ကြကြလေးကူတာ smart ကြကြเนาะစနစ်ကြတယ်မဟုတ် smart ကြကြ data တွေကူတာဒီပိုင်းလေးကိုကျွန်တော်တို့ software administration ဆိုတဲ့ class လေးမှာသင်တယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီ basis maintenance ပေါ့เนาะ basis maintenance အပိုင်းလေးတွေကိုကျတော့ခုနကပြောခဲ့ software administration ဆိုခေါ်တဲ့ဒီ system maintenance လုပ်တဲ့တန်တန်းလေးတွေမှာသင်တယ်ပြီးတော့ရင် protect yourself from bias ဒါလည်းတူတူပဲကျွန်တော်တို့ဒီ system software administration class မှာအခြေချပြီးတော့သင်ပါတယ်เนาะဒါကတော့ကျွန်တော်တို့ information လေးပဲ basis လေးတွေပဲပြီးတော့ရင်နောက်တစ်ခုက shortcut key ဆိုလဲတူတူပဲဒီတန်းကျွန်တော်တို့တန်တန်းတွေမှာဆိုတော့ဟို excel ဆိုလဲ excel shortcut ပေါ့เนาะဟို microsoft ဆိုလဲ microsoft shortcut ဒါလေးတို့ကျွန်တော်အခြေချပြီးတော့သင်ပါတယ်ပြီးတော့ရင် backend လုပ်တဲ့အားကြီးလဲတူတူပဲကျွန်တော်တို့ခုန software administration မှာဒီ backend လုပ်တဲ့အပိုင်းလေးတွေကျွန်တော်ထည့်ပြီးတော့သင်ပေးပါဒါဒီအကုန်လုံးကတော့ဟိုတကယ်လက်တွေ့သုံးရတယ်ပြီးတော့နောက်တစ်ခုကကျွန်တော်ဒီမှာနေမဟုတ်လူတိုင်းဖြစ်နေကြတာเนาะလူတိုင်းဖြစ်နေတာပြီးတော့လူတိုင်းလိုအပ်နေတာဖြစ်တဲ့အတွက်ကျွန်တော်ဒီအချက်လက်လေးတွေကိုဟိုဒီကျွန်တော်ဟို tutorial website လေးဒီ computer နဲ့ပတ်သက်တဲ့ forum tutorial များမှာဒီအကြောင်းအရာလေးရေးထားတာတွေတွေ့ရတယ်အဲ့ဒါလေးတွေမှာကျွန်တော်တို့ပြန်ပြီးတော့စုပြီးတယ်ပြီးတော့ကျွန်တော်တို့ဟိုကျွန်တော်ဒီတင်တန်းမှာကြုံတွေ့နေရတယ်အဲကြုံတွေ့နေကြရတာတွေရယ်ပြီးတော့လက်တွေ့လုံလောက်နေရလေးရယ်ကျွန်တော်တို့ရဲ့တွေ့ကြုံရယ်ပြန်ပေါင်းပြီးတော့အားလုံးလေ့လာလို့ရအောင်ကျွန်တော်တို့ share လုပ်ပြီးတော့လုပ်ပြီးတဲ့သဘောပါအဲ့တော့ဒီအကြောင်းအရာလေးတွေကအားလုံးအတွက်အကျိုးရှိလောက်မယ်လို့တော့ထင်ပါတယ်တကယ်လို့ကိုကဒီအရာလေးတွေကလက်တွေ့ကိုယ်တိုင်သိထားမယ်အပိုင်းလေးဖြစ်တဲ့အတွက်တကယ်လို့မသိသေးဘူးဆိုရင်လေ့လာထားပါမသိတော့စာရီဝင်ဖတ်ကြည့်ပါကိုတိုင်လုံးနိုင်အောင်ကြိုးစားပါနော်ကိုတိုင်လုံးနိုင်အောင်ဟိုဟိုကြိုးစားကြည့်ပါပေါ့တကယ်လို့ကိုကဟိုတချို့ဟာခုနပြောသလိုနော်တချို့ဟာတွေလက်တွေ့လုတ်เสียလို့ရတယ်တချို့ဟာတွေကကိုကိုတိုင်းလုံးမပဲအဆင်ပြေတာမျိုးရှိတယ်အဲ့လိုခါမျိုးကျတော့ကိုကိုတိုင်းလုံးမအဆင်ပြေမဲ့အချက်တည်းမှာဒီ6ချက်တည်းအရေးကြီးတဲ့အချက်6အရေးကြီးတဲ့အချက်တည်းမှာပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကိုတိုင်းပြုလုပ်တတ်စေချင်ပါတယ်ပေါ့နော်ဒါဆိုရင်ပြန်ပြီး overview ပြောမယ်ဆိုရင်နံပါတ်1ကကျွန်တော်ရဲ့ personal information ကိုတခြားစစ်ချဖို့လိုတယ်ပြီးတော့ရင်ကျွန်တော်တို့ finance match ချကူတက်ဖို့လိုတယ်ပြီးတော့နံပါတ်3က basis maintenance computer maintenance လောက်တာကိုတခြားလေးတိဖို့လိုတယ်ပြီးတော့ရင်နံပါတ်4ကကျွန်တော်တို့ bias တွေဘယ်လိုကဝေးရမလဲဆိုတာကိုတိဖို့လိုတယ်နံပါတ်5ကကျွန်တော်တို့ shortcut လေးတွေဘယ်လိုသုံးရမလဲဆိုတာလေး basis shortcut เนาะ shortcut တွေအများကြီးရှိအောင်လို့เนาะအကုန်လုံးတော့မသိတာကျွန်တော်လည်းအကုန်လုံးလုံးမရအောင်ဒါမဲ့ basic shortcut လေးတော့ဟိုအကုန်လုံးသိဖို့လိုတယ်ပြီးတော့နောက်တစ်ခုက simple backend system backend လုပ်တဲ့ system လေးတွေတော့ကျွန်တော်တို့တခြားလေးသိဖို့လိုပါတယ်เนาะအဲ့တော့ဟိုဒီချက်လက်ကျောင်းဒီကျောင်းလေးချက်လက်ကအားလုံးအတွက်အကျိုးရှိလောက်မလို့တော့ထင်တယ်တကယ်လို့ကို့အတွက်ဒီကျောင်းအလေးတွေကကို့အတွက်အကျိုးရှိခဲ့တယ်အသုံးဝင်ခဲ့တယ်ဆိုရင်ကျွန်တော်ဒီဗီဒီယိုလေးရဲ့ဒီ live လေးရဲ့ comment မှာyes လို့ရေးပြသွားပါအောင်ကျွန်တော်လူပဏျောက်အတွက်အကျိုးရှိပြီးတော့အသုံးဝင်သွားလဲဆိုတာလေးကြည့်ပြီးတော့ကျွန်တော် PT ဖြစ်အောင်လုပ်ပါ okay ตับพี่ตั้วเองเราโหเซนไนยองทูดาบีซอรี่เซนไนยองทูดาบีสรุปนอกจาก15นาทีแล้วတော့ကျွန်တော်ချိန်ထက်ယူပါမယ်เนาะ15นาทีแล้วချိန်ထက်ယူပြီးတော့ကိုယ့်ရဲ့လုပ်ငန်းမှာကြုံတွေ့နေရတဲ့ဒီအခက်ကလေးရှင်မိပါကျွန်တော်တို့ဒီ15ရတဲ့15นาทีလေးမှာကျွန်တော်ပြန်ပြီးတော့ဖြည့်ပေးပါမယ်เนาะဟိုကျွန်တော်တို့ဖြည့်လို့ရတဲ့ပိုင်းလေးပေါ့เนาะတချို့မိကွန်းလေးတွေကကျတော့ဟိုကျွန်တော်ဖြည့်ဖို့လွယ်အောင်လေးမေးပြဖို့လွယ်တယ်ပေါ့လွယ်တယ်ပေါ့နော်အဲတချို့ဟာလေးကျတော့ကျွန်တော်ကမမြင်ရဘဲနဲ့ရမ်းပြီးဖြည့်ရတာဖြစ်တဲ့အတွက် information တိတိကျကျလေးနဲ့မေးခွန်းတိကျလေးမေးရဆိုရင်ကျွန်တော်ပို့ပြီးတော့အကူအညီဖြည့်လို့ရတယ်ဒါခါကျွန်တော်တို့ရဲ့ဒီ chatbot လေးမှာလေးမေးထားကြလေးရှိရတချို့ comment တွေမှာလေးမေးထားကြလေးရှိတယ်ဟိုတိချလေးဟို data လေးနဲ့ပြပြီးတော့ snippet ကျလေးမေးရဆိုကျွန်တော်ကဖြည့်ပေးလို့ရတယ်ဒါခါကျတော့ကျွန်တော်ကဟိုလူအများနဲ့ဖြည့်ရတာဖြစ်တဲ့အတွက်တချို့မေးခွန်းတိကျမဟုတ်ဆိုကျွန်တော်ကတိချလေးမဖြည့်ပေးနိုင်တာမျိုးရှိရပေါ့နော်ဟိုပြောချင်းတဲ့ဘောကကျွန်တော်တို့လူအယောက်100မေးထားတယ်ဆိုရင်ကျွန်တော်ကလူအယောက်90ကမေးခွန်းကိုရှင်းရှင်းလင်းလင်းပေးထားတယ်ဆိုရင်ကျွန်တော်အဲ့လူအယောက်90ကိုပဲဦးစားပေးပြီးတော့ကျွန်တော်ကဖြည့်ပေးရမှာပေါ့နော်။ဟိုကမေးခွန်းမသိဟိုမေးခွန်းကဟိုအကမေးထားတာလေးတွေကဗာမေးထားမဲ့မရှိတဲ့ဟာလေးじゃကျွန်တော်ကပြန်မေးအောင်ပြန်ပြောဒီလိုဟာမျိုးနဲ့ဆိုရင်ဒါတော့ဟို message ကနေပြန်ပြောပြရတာမျိုးじゃနည်းနည်းလေးအခက်အခဲရှိတယ်။ဒါကြောင့်မလို့ဟိုကျွန်တော်တို့ဟိုပစ်တနမ်းမှာ page မှာလည်းဒီလိုလုပ်ငန်းနဲ့ပတ်သက်ပြီးကိုယ့်ရဲ့ computer နဲ့ပတ်သက်ပြီးတော့အခက်ခဲလေးရှိရဆိုရင်လာပြီးတော့ swing လုပ်လို့ရတယ်လာပြီးမေးလို့ရတယ်အခမဲ့ကျွန်တော်တို့ဖြည့်ပေးပါတယ်နော်
ဒါပေမဲ့ဟိုမေးခွန်းမေးတဲ့ခါမှာလည်းကျွန်တော်အတိတ်စိမ်းပေးသလိုစကားဓာတ်တွေပြီးသွားရင် information မပြည့်မစုံနဲ့အဲကျွန်တော်ဟိုမေးရဲဆိုတော့ကျွန်တော်ဖြေရတာနည်းနည်းလေးခက်တယ်ပေါ့နော်အဲ့တော့အဲ့လိုမေးခွန်းလေးဆိုတော့ကျွန်တော်ကဟိုဟိုဖြေကျင်တော့လဲပဲဘာမေးမှမသိတဲ့ခါကျွန်တော်ဟိုကြော်ပြစ်လိုက်တာမျိုးရှိရပေါ့နော်အဲ့လိုခါမျိုးကစိတ်တော့မကောင်းဘူးဒါပေမဲ့ကျွန်တော်အချိန်ရတဲ့အနေထားလေးရအာဟိုပေါ့ဟိုဒီတော့ပြည်စုံနေဟာလေးတွေတွားကြည့်ပြီးတော့ကျွန်တော်ဖြေပေးရတာဖြစ်တဲ့အတွက်ကျွန်တော် page မှာဖြစ်စေကျွန်တော်တခုမေးတာပဲဖြစ်စေမေးခွန်းလေးတိကျလေးမေးတာပိုကောင်းပါတယ်အဲ့တော့ဥမာဆိုရဆိုဟိုမေးခွန်းမတိကျအောင်ဆိုတာကကျွန်တော် messenger ကနေဆရာကျွန်တော်ရဲ့ computer ကြီးကမနေ့တော့အကောင်ပဲဒီနေ့ဖွင့်လို့မရတော့ဘူးဘယ်လိုလုပ်ရမလဲဘယ်ခလုံးနေရမလဲအဲ့မေးခွန်းကြကျွန်တော်ဖြေလို့မရဘူးပေါ့နော်အဲ့ဒါကိုဖြေနိုင်ဖို့ကျွန်တော်ကဟိုပေါ့ဟိုဘယ်လိုပြောရမလဲကျွန်တော်အကြမ်းမြင်နေပါလေရနေမှာပဲဖြေလို့ရလိမ့်မယ်ပေါ့နော်အဲ့ဒါကြတော့ကျွန်တော်ကဟိုမေးတင်တာကဘယ်လိုလဲဆိုရင်ဆရာမနေ့တော့ကကွန်ပျူတာတော့အကောင်ဒါပေမဲ့ဒီနေ့ software တွင်းလိုက်တယ်အဲ့မှာဘာဘယ်လိုဖြစ် software တွင်းပဲ software လေးတွင်းလိုက်တယ်အဲ့တွင်းနောက်ပိုင်းမှာဘာဖြစ်သွားတယ်ဘာလို့လို့မရအောင်တုံးမဟုတ်ဟိုဆက်နေရရွှေ့လိုက်တယ်ရွှေ့နောက်ပိုင်းမှာအတမ်းမချအောင် window တင်လိုက်တယ် window တင်ပြီးနောက်ပိုင်းမှာwifi မရတော့ဒီလိုပုံစံမျိုးပေါ့ကိုယ့်ရဲ့အခြေအနေလေးနဲ့အတိအကျလေးဟိုမေးပေးတယ်ဆိုရင်ကျွန်တော်ကဟိုပို့ပြီးတော့ပြောပြရတာလွယ်ပါတယ်နော်okay မေကွန်းလေးမိသားလေးတွေ့ရတယ်အဲကျွန်တော်မေကွန်းလေးကြီးကြည့်ပြတော့ဖြေပြပါမယ်နော်ရေလီကနားထောက်လိုက်အောင်မူမိုးချစ်သူ13 internet download manager လောက်ရတာအဆင်မပြေလို့မင်္ဂလာပါကိုမိုးချစ်သူပဲနော်ဟိုမာလာမူလာမသိထားပါတော့နော်internet download manager ကအများဆုံးဖြစ်တတ်တာလေကျွန်တော်ပြောပြမယ်ဒီ license key ပြုတ်သွားဖြစ်တတ်တယ်အဲကြတော့ဟိုဖြစ်တဲ့ဘလို့တုံးလို့မရလေးကိုဓာတ်ပုံလေးရိုက်ပြီးတော့ကျွန်တော်တို့ patient messenger လေးမှာလာပြီးတော့မေးပေးပါနော်ဒီလို license key ပြုတ်တာဆိုကျွန်တော် license key ထည့်ရမယ် key လေးရထည့်တဲ့နီလန်းလေးရကျွန်တော်ပို့ပေးပါမယ်နော်တခြားအကြောင်းအကြောင်းဆိုလဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ဖြေပေးလို့ရပါတယ်ကိုထာဝရကွန်ပျူတာနေတိုင်းတန့်ရှင်းလုပ်ပြီးရင်ကောင်းပါသလားအဲ့တော့နေတိုင်းတန့်ရှင်းလုပ်ပြီးရင်ကောင်းပါသလားဆိုတော့ဟိုလုပ်ပြီးရင်တော့ကောင်းပါတယ်ဒါပေမဲ့မလိုအပ်ဘူးဆိုရင်တော့ကျွန်တော်အချိန်ကုန်လာပါတော့နော်ကိုဟိုအားနေတဲ့အချိန်လုပ်ရင်ပြဿနာတော့မရှိပါဘူးနော်တန်ရှင်းလုပ်ရင်ကောင်းလားဆိုရင်ကျွန်တော်ကဟိုတန်ရှင်းလုပ်တယ်ဆိုတော့မလိုတဲ့ file တွေရှင်းတာတို့ဖြတ်တာတို့ဒါတွေကိုပြောတာပါနော်တခါကျတော့ကျွန်တော်က hectic ကအဓိကပေါ့ကျွန်တော်ဘာကြောင့်လုပ်ရတယ်ဆိုရွေးချက်ပေါ့နော်အရေးကြီးပါတယ်အဲ့ဒါလေးကအရေးကြီးပါတယ်ဆိုပါစို့ကျွန်တော်ကကွန်ပျူတာတန်ရှင်းလုပ်ခြင်းနဲ့ဘာကြောင့်တန်ရှင်းလုပ်ခြင်းလဲ hectic တန် hectic ဟို hectic ရဲ့ free space ပို့တိုးလာစေခြင်းလို့ hectic free space ပို့တိုးတော့ဘာဖြစ်လဲ hectic ရဲ့ free space ပို့တိုးတော့ကျွန်တော်ရဲ့ကွန်ပျူတာရဲ့ hectic ကလုံးလောက်ရတယ်လောက်ရတဲ့အတွက် performance ပို့တက်လာတယ်okay ဒါကျွန်တော်တို့လိုချင်တဲ့အချက်ပေါ့နော်အဲ့ခါကျကျွန်တော်ကကိုယ့်ရဲ့ hectic ကလည်းခုမှကွန်ပျူတာဝယ်လာတာအစ်စ်ပဲ hectic က free space ကလည်းအများကြီးရှိသေးတယ် CR လည်းလွတ်လွတ်လပ်လပ်တုံးလို့ရသေးတယ်အဲ့ဒါဥမာကျွန်တော်ကဟိုနေတိုင်းသွားပြီးတော့ထူးပြီးတော့တိုင်ရှင်းလုပ်ဆရာမလို့အဲ့လောက်ထူးအဲ့လိုသွားလုပ်တယ်ဆိုလည်းထူးပြီးတော့ performance ပို့ပြီးတော့တက်မလာမျိုးရှိတယ်အဲ့ကျတော့ကျွန်တော်ကဘယ်ချိန်မှာဘာလုပ်ဖို့လိုလဲဆိုတာကိုကိုယ်တိုင်ပြန်သုံးသပ်ဖို့လိုပါတယ်တဘောဆိုပါစို့ကျွန်တော်ဟိုကိုယ့်ရဲ့အခန်းဟိုထားပါတော့အခန်းပေါ့နော်အခန်းကနေတိုင်းတန်ရှေးလို့ပို့လို့လားကျွန်တော်တို့အိတ်ခမ်းလို့ပဲစဉ်းစားကြည့်မယ်ဒီလိုကိုကအိတ်ခမ်းထဲမှာပစ္စည်းပွားထားနေအောင်လုပ်ထားရဲဆိုတော့တန်ရှေးလို့ပို့လို့ရတယ်ပေါ့မဟုတ်ဘူးကိုကအိတ်တဲ့ချင်းလေးပဲဝင်အိတ်တယ်ပြီးတော့ရင်ပြန်ထသွားတယ်ဘာမှလည်းပစ္စည်းတွေအများကြီးအိတ်ခမ်းထဲကိုမတည်ဘူးဒါဆိုရင်ကျွန်တော်နေတိုင်းမလုပ်လဲရတယ်တိတ်ပြန်တာတပတ်တစ်ခါလုပ်မယ်တစ်လတစ်ခါလုပ်မယ်ဒါတော့ကိုယ်တိုင်ပြန်ချင်ရမှာပေါ့နော်တန်ရှေးနေတိုင်းလုပ်ပေးနိုင်ရင်တော့ပိုကောင်းပါတယ်ဒါပေမဲ့ဟိုဟိုမလိုဘဲနဲ့လုပ်ရင်ဘာမှတော့မဖြစ်ဘူးကွန်ပျူတာတော့တော့မထိကြဘူးဒါပေမဲ့ကျွန်တော်အချိန်ကုန်တာပေါ့နော်အားလေးတော့ရှိပါတယ်ကောင်းလေး laptop ကအလုံးလုံးတာလေးရင် window ပြင်တင်လိုက်အဆင်ပြေလားsoftware ကြောင့်ဆိုရင်တော့ပြေပါတယ်အဓိကကျွန်တော်တို့ဟို software ကြောင့်ဖြစ်တယ်ဆိုရင်ဆော့ဒီ software နဲ့ပတ်သက်ပြီး window ပြင်တင်လိုက်ရင် software ကအကုန်လုံးအသစ်ပြန်ဖြစ်သွားအောင်အဲ့ခါကျရင်ပုံမှန်တိုင်းအဆင်ပြေသွားတော့ software ကြောင့်ဆိုအဆင်ပြေတယ်
halfway จောက်ဆက်က4เนี่ย halfway จောက်เลย4နိုင်เนาะကျွန်တော် uranium မကောင်းတာတို့ပြီးတော့ရင်ဒီ hatted မကောင်းတာတို့ဒါကြီးจောက်เลย4တာဟန်တာရှိနိုင်တယ်အဲ့လိုခါမျိုးကျတော့ကျွန်တော် software နဲ့ဘာမှမဆိုင်အောင်ဆိုရင် window ပြန်တင်တာလဲကျွန်တော်အဖြေမဟုတ်ဘောเนาะဒါပေမဲ့ကျွန်တော်တေချာတော့စစ်ပေးစစ်ဖို့တော့လိုတယ်ဒါပေမဲ့ window ပြန်တင်ကြည့်လိုက်ပြန်တင်ကြည့်လိုက်ရင်ပြန်ကောင်းလာမှုရှိမကောင်းလာအောင်ဆိုရင်တော့တခြားဘိုင်းစစ်ကြည့်ရအောင်ပါเนาะကုစောမင်းဦးဆက်ဆောက်ဖွင့်တိုင်း date time ပြင်နေရတာဘာလို့လဲကွန်ပရာမာလေးကျွန်တော်တို့ date time လေးတွေကိုတိတက်မှတ်ပေးမယ် battery လေးပါပါတယ် CMOS battery လေးရှိတယ်အဲ့ battery လေးမကောင်းဘူးဆိုရင်ကျွန်တော်တို့ကွန်ပရာ date တွေ auto မှတ်ပေးနိုင်တော့အဲ့ခါကျရင်ကွန်ပရာပိတ်လိုက်တိုင်းလောကရှင်းအောင်ဖြစ်သွားတယ်ပြီးတော့ခုနကဒီ BIOS setting ချိန်ထားတဲ့ setting တွေလည်းအလုံးမလုံးနေတော့ဘူးเนาะအဲ့ခါကျရင်အဲ့ခါကျကျွန်တော်တို့ကွန်ပရာဖွင့်တာနဲ့ date နဲ့တိုင်း date time ပြန်ပြင်ရတာဆိုတာဖြစ်ပါတယ်desktop ပုံလေးဆိုရင်တော့ကျွန်တော်တို့အလွယ်တကူ CMOS battery လေးတက်ခဲ battery လေးလို့ပြောပါဘောနော် battery လေးကိုယ်တိုင်ဖြုတ်ပြီးတော့လဲလို့ရတယ် laptop ဆိုရင်တော့ကျွန်တော်တို့ဟိုစိုင်းမှာတော့ပြီးတော့လဲခိုင်းလို့ရပါတယ်နော်ဒီဟာလေးကဟိုစိုင်းမှာတော့ပြောလိုက်ရင်တော့နားလဲပါတယ် date တိုင်းအမြဲတမ်းမှားနေလို့ဆိုပြီးတော့တော့ပြီးတော့ပြင်ခိုင်းလို့ရပါတယ်ဖြူအောင်နှလုံးသား laptop တစ်လုံးဝယ်ဖို့အဓိကဘယ်ချက်တွေတည်ထားပြီးတော့ဝယ်ရမလဲဆရာအဲ laptop တစ်လုံးဝယ်ဖို့အတွက်အဓိကအချက်လက်တွေကတော့အများကြီးပဲပေါ့နော် laptop တစ်လုံးဝယ်ဖို့အတွက်ဆိုရင်ကျွန်တော်တို့တည်ထားမိဟာတွေလည်းအများကြီးပဲရှိတယ်ဒါပေမဲ့အဓိကအချက်အရေးကြီးဆုံးအချက်ကိုပြောပါဆိုရင်ကျွန်တော်က CPU လို့ပြောရမှာပေါ့နော်အဲ့တော့ဟိုဒါလေးပြောဖို့ကျကျွန်တော်နည်းနည်းလေးအချက်အဓိကအချက်ဘယ်ဟာတွေကိုကြည့်ရမလဲဘယ်လိုစစ်ရမလဲဒါလေးကျနည်းနည်းပြောဖို့တော့ခက်ပါတယ်အဓိကပြောအဓိကကြည့်ရမှာဆိုရင်ကျွန်တော် CPU ပေါ့ပြီးသွားရင် RAM ကြည့်ရမယ် HDD ကြည့်ရမယ်ပြီးသွားရင်နောက်တစ်ခုက backend storage ကြည့်ရမယ်ပြီးသွားရင်အဲ့ဒီဟာတွေနဲ့ကိုသုံးမဲ့အနေထားနဲ့ပြန်ပြီးတော့နှိုင်းရှင်ကြည့်ရမယ်ပြီးသွားရင်နောက်ထပ်ကိုယ့်ရဲ့ budget ပေါ့နော်ကိုဘယ်လောက်သုံးနိုင်လဲကိုသုံးနိုင်ပြီးရင်ဘယ်လောက်ဘာ software တွေသုံးမလဲဒါတွေကိုအကုန်လုံးပြန်နှိုင်းရှင်ပြီးတော့ဟိုကျွန်တော်တို့ရွေးရတာပေါ့နော်အဲ့တော့ဟိုကျွန်တော်ဒီကဘာမှမတိရပဲねဒီတိုင်းခံမှန်းပြောရတာဖြစ်တဲ့အတွက်ဟိုဒီကြောင်းအလေးပြောဖို့တော့နည်းနည်းလေးတော့ကျွန်တော်အချင်းယူဖို့လိုတယ်။ဘာကြောင့်လဲဆိုဥမာထားပါလို့ကိုကဟိုလုံအောင်ကိုမတည့်တဲ့အစိမ်းတစ်ခုနဲ့ပဲတစ်ခုသွားကြည့်မယ်။ကားတစ်စီးဟိုကားပွဲစားကိုကိုကသွားပြီးတော့ကားတစ်စီးဝယ်ဖို့တော့ဘယ်အရေးကြီးဆုံးလဲလို့သွားမေးရဲဆိုသူကတော့အင်ဂျင်ကအရေးကြီးဆုံးလို့ပြောလိမ့်မယ်။အဲ့တော့ကျွန်တော်တို့ကိုကျွန်တော်တို့ကားနဲ့မရင်နေဘူးဆိုရင်အင်ဂျင်ကအရေးကြီးရဲ့ဆိုတော့တည်တယ်။အင်ဂျင်ပါဝါဘလောက်ဆိုရင်ဘလောက်တိဆွဲတယ်တို့ပြီးတော့စီဘလောက်တိစားတယ်တို့ကိုသုံးမဲ့နေထားတယ်ကိုင်းကြီးမြကြီးဆိုတော့ကိုကိုယ်တိုင်ခံမှန်းဖို့ခက်ပါလိမ့်မယ်တကယ်လို့ကိုကကားနဲ့ရင်းနှီးချောင်းဝင်တဲ့သူတွေဆိုရင်တော့ကိုကိုယ်တိုင်နားလဲလိမ့်မယ်မရင်းနှီးသေးဘူးဆိုရင်တော့ဒါကတော့လေ့လာရမယ့်အပိုင်းဖြစ်ပါတယ်အဲ့တော့ဟိုနေနေနဲ့ရလဲ laptop လုံးဝယ်ဖို့တော့ဘယ်ချက်လက်တွေတည်ထားမလဲဆိုရင် CPU RAM hardy backend store ပြီးတော့ရင်အဲ့ဒီနဲ့ backend store တူတူပဲနော်ပြီးတော့ရင်ဟိုကိုယ့်ရဲ့ budget ကိုသုံးမဲ့ program အနေထားဓာတ်ကြီးအကုန်လုံးလေတီထားဖို့လိုပါတယ်เนาะမတီသေးဘူးဆိုရင်တော့လေ့လာဖို့လိုတယ်တထိုင်နဲ့ပြောဖို့ကြတော့ဟိုမလွယ်လို့ပါကွန်ပျူတာအလင်းတင်တာဘယ်ကနန်းတွေနေရလဲ thank please hp မျိုးစာအာမင်္ဂလာပါကိုစလိုင်းထန်နိုင်ဘူးနာမည်လေးလွယ်သွားရင် sorry ပါအာဘယ်ကနန်းနေရမလဲဆိုပုံတင်မရှိအဲ့လိုပုံတင်မရှိဘူးကျွန်တော် laptop မှာသွားကြည့်လိုက်ရင်ဒီအလင်းပုံစံလေးနေပုံစံလေးရှိလိမ့်မယ်နော်နေပုံစံလေးရှိလိမ့်မယ်အဲ့နေပုံစံလေးရဲ့ fn key လေးရဲ့သွားပြီးတော့နှိပ်ပေးရမှာရှာကြည့်ရမှာ laptop ကိုလေ laptop မှာ keyboard လေးမှာရှာကြည့်ရမှာတချို့ကြတော့လဲ f12 ဖြစ်မယ်တချို့ကြတော့လဲ f6 ရှိမယ် f5 ရှိမယ်တစ်လုံးနဲ့တစ်လုံးမတူ hp မှာလဲ hp မျိုးစားတစ်လုံးနဲ့တစ်လုံးမော်ရယ်ပေါ်မူတည်ပြီးတော့ဟို setting ချထားတဲ့ခလုတ်တွေကမတူဘူးပေါ့နော်အဲ့ကြတော့ကျွန်တော်ပုံတင်တော့ပြောပြလို့မရပါဘူးနော်တကယ်လို့ဘယ်ခလုံးနေရမှမတည်ဘူးဆိုရင်အဲကိုယ့်ရဲ့ဟိုကိုယ့်ရဲ့ keyboard ကိုဓာတ်ပုံရိုက်ဓာတ်ပုံ laptop ရဲ့ keyboard ဓာတ်ပုံရိုက်ပြီးကျွန်တော် page မှာလမ်းပြီးတော့မေးလိုက်လို့ရပါတယ်mochi 233ရုံးမှဝယ်ထားတဲ့ Canon IR2530i ဝယ်တာ driver အခွင့်မပေးလို့ internet download manager file မှာ download ဆွဲတော့အဆင်ပြေလို့ပါmate 2 set ဖြစ်မယ်ထင်တယ်နော် mate 2 set ကwebsite မှာရှာကြည့်ရမှာဗျ download အဆင်မပြေတာဆိုတာ download လုပ်မရလား file မတွေ့တာလားဒါမှမဟုတ်ဟိုဘယ်အဆင်မှာအဆင်မပြေတာလဲအဲ့ဒါလေးလည်းအသေးစိတ်လေးကျွန်တော်မေးပြရင်ပေါ့ပါပါတယ် sign ကောင်းဝင်မင်းအဆရာမေးခွင့်ပြုပါတယ်အင်္ဂလိပ်မြန်မာ keyboard မှာအလွယ်တူကောင်းလို့ပြောင်းလို့မရဘူးဖြစ်နေတယ် key မှာ key match ဝင်ပြီးပြောင်းနေရတယ် keyboard ကနေ shift controller ပြောင်းမရဘူးမင်္ဂလာပါကိုဆိုင်ဝင်အဲ့ဒီအရာလေးကအခု
စောကြီး unicode ပေါ့နော်နှစ်ခုတွဲသုံးကြရဲဆိုတော့အများဆုံးဖြစ်နေကြရဲဒီအဲ့ဒါလေးပါအလီနဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုလေးနဲ့အသေးစိတ်ကလေးအသေးစိတ်ကလေးပြောပြပေးထားတာလေးရှိတယ်အတစ်ချက်လောက်ကျွန်တော်ရဲ့ page ရဲ့ messenger box လေးမှာတစ်ချက်လောက်လာပြီးတော့မေးပေးပါအဲ့တော့အဓိကဖြစ်တဲ့ပြဿနာကစောကြီးရော unicode ကိုကျွန်တော်က shortcut တစ်ခုရထားပြီးတော့အဲ့ shortcut ကြီးပဲပတ်လည်နှိပ်ပြီးတော့ဟိုကျွန်တော်တိုင်ပက်နေရပါတော့ဟို shortcut ကြီးကရောပြီးတော့ရွာလဲနေရဲ့အဲအဲ့ဒီ error လေးပါ error လေးဖြစ် error လေးကိုကျွန်တော်ဖြည့်ရှင်းဖို့အတွက်ကျွန်တော် unicode အတွက် shortcut တည်တန်း keyboard ဒီဟိုပေါ့စောကြီးအတွက် shortcut တည်တန်းပြီးတော့ရင်ဟို keyboard ကို key match ကိုဒီ setting chain နဲ့နီလန်းလေးတွေကျွန်တော်ဟိုဗီဒီယိုလေးရှိပါတယ်တစ်ချက်လောက်ကျွန်တော် page messenger လေးကလမ်းပြီးတော့တောင်းပေးပါကျွန်တော်အသေးစိတ်ဗီဒီယိုလေးလမ်းပို့ပေးပါမယ်နော်ဟာဒီပါပါရှင်run 2k ပဲရှိရယ် run ဘယ်လိုပြန်တင်ရမလဲrun တိုးခြင်း run ထပ်ဆိုင်ရမှာပါ set ကလေးယူသွားပြီးတော့ဟိုစက်တိုင်းမှာတော့ run တိုးလို့ရချင်မှရလိမ့်မယ်เนาะဒါပေမဲ့ကိုယ့်ရဲ့ second motherboard အနေထားပေါ်မူတည်မယ်အဲ့ကြောင့်ဘာလို့ပို့လို့လဲဆိုရင် set ကလေးယူယူပြီးတော့ဟိုဆိုင်မှာသွားပြီးတော့စစ်ခိုင်းရမှာပေါ့เนาะ run တိုးလို့ရလားတိုးလို့ရတော့လဲပဲ slot ပါတော့လဲပဲ run အမျိုးအစားအတူဟိုမရှိဘူးဆိုတိုးလို့မရအောင်လीအဲ့လိုကြောင့်မလို့ဟိုဆိုင်မှာသွားစစ်တာပို့ကောင်းပါတယ်laptop မှာကိုတန်းစင်ကိုတန်းစင်ကြည်လွယ် laptop မှာ dvd drive နေရာမှာ ssd hard drive ထည့်ထည့်လို့ရလားဆိုချိုရှိလားမတူပါဘူး2 slot နဲ့တူလာတာပါเนาะ ssd ဆိုင်ဖို့အတွက်ဆို ssd တည်တန်း slot ရှိမယ် hard drive အတွက်ဆို hard drive ရှိမယ်ပြီးတော့ရင်ဒီကျွန်တော်တို့ dvd drive အတွက်ဆို dvd drive တည်တန်းရှိမယ်ပေါ့เนาะအဲ့ကကြရင်ကျွန်တော် SSD support လုပ်ပေးမှာပဲအဲ SSD ထပ်ဆိုင်လို့ရတာပါအဲခုနကတော့ DVD drive နေရာယူတော့သွားဆိုင်လို့မရဘူးပေါ့နော်အဲ့တော့ SSD ထပ်ဆိုင်တာဆိုကြတော့မရှိပါဘူးဆိုင်နိုင်နေဆိုရင်တော့ပိုကောင်းပါတယ်နန်းခန ပွာကူနာမည်လေးမှားသွားရင် sorry ပါ Windows 10တင်လိုက်တာ Fine ကို Font တွေမမှန်တော့အားလုံး Font ကိုပုံမှန်တိုင်းဖြစ်ချင်တာဘယ်လိုလုပ်ရမလဲမင်္ဂလာပါညီမအဲ့ဒီဟာလေးကလေဒီ Zoji ကနေ Unicode ပြောင်းတဲ့ Setron များမှာဖြစ်တယ်အရင်ကကိုက Zoji နဲ့နာမည်ပေးထားတယ်ကို Windows 10တင်လိုက်တယ်ပြီးရင် Font က Unicode ဖြစ်တယ်အဲ့ချာရင် Font နေရာဖတ်လို့ရရမယ်ဒါပေမဲ့မှန်မှန်တော့ဆိုတာဖြစ်သွားတယ်အဲ့ကကြတော့ Unicode Folder Unicode Font အနေနဲ့ Folder ချိန်လို့ရတဲ့နေလန်လေးရှိတယ်အခု Group Page မှာတစ်ချက်လောက်မိပေးပါနော် Video လေးတစ်ချက်ပို့ပေးလိုက်ပါမယ်ဒီ Microsoft Teams စတင်နေတဲ့ CR screen ပေါ်မှာပြနေတဲ့စာတချမ်းကိုကတ်နေတယ်။ဘာနေရမလဲ။ Zoom ချက်ရင်လည်းတချမ်းကမမြင်ရဘူး။အဲအဲ့ရချာနည်းနည်းပြောရတာခက်တယ်။software တွေမှာဖြစ်တာဖြစ်တဲ့အတွက်ကျွန်တော်က setting လေးတစ်ချက်သွားဆင်ကြည့်ဖို့လို့တခါကျတော့ဟို down ကတ်ပြီးတော့ကျွန်တော်ဆွဲတာမမိတာအကြောင်းလည်းဖြစ်နိုင်တယ်ဗောနော်။အဲ့လိုဖြစ်နိုင်အဲ့ကြတော့ကျွန်တော်က banner လေးကိုသွားနှိပ်ပါလို့ပြောရတာနည်းနည်းလေးခက်ပါတယ်เนาะအဲ့တော့ဟိုတစ်ချက်လောက် restart ချပြီးပြန်ဖွင့်ပြီးတော့သုံးကြည့်ပါအဆင်ပြေသွားပါလိမ့်မယ်เนาะdesktop ပေါ်မှာ find ရှင်းတာ temp recent temp အဲ့သုံးမျိုးနဲ့ပဲရှင်းတတ်တယ်အခြားဘယ်နည်းလမ်းနေရှင်းလို့ရသေးလဲဆရာအာခုနကပြောသလိုပဲကျွန်တော်တို့အဓိကရှင်း find ရှင်းနေဆိုတာကိုယ်ရှင်းလိုက်တဲ့တခုကဘာဘာဘယ်နေရာမှာတွားပြီးတော့ထောက်ပံ့လဲဘယ်နေရာတွားပြီးတော့ဟိုအခုညီဖြစ်လဲဒါလေးကိုကိုကသိထားဖို့လိုပါတယ်เนาะ run temp ဟိုဒီခု temp ပါစတန်နေဒါတွေကယာယီ file တွေဖြစ်တာ program တွေဖွင့်တဲ့အခါမှာယာယီ folder ထဲမှာဒီ file တွေရောက်တယ်အဲ့ဒါတွေက program ပိတ်သွားရင်နောက်တစ်ချိန်မှာပြန်ဖွင့်ရင် program ပွင့်တာမြန်ဖို့အတွက် temp file တွေထဲမှာ file တွေထားထားရပေါ့เนาะအဲ့တော့အဲ့ဒီဟာတွေက program ဖွင့်တာနဲ့ program တွေများလာတာနဲ့များယာယီ file တွေများလာမယ်အဲ့ဒါတွေသွားရှင်းလိုက်ရင် headache ကတန်ရှင်းဖြစ် headache ပို့ပြီးတန်ရှင်းသွားမယ်ပေါ့เนาะအဲ့ဒီဟာအပြင်တခြားတန်ရှင်းလုပ်လို့ရတဲ့နေရာတွေအများကြီးပဲရှိပါတယ်ကျွန်တော် browser ဖွင့်တဲ့အခါ performance ပိုကောင်းအောင် browser ဒါ history တွေထားတာတွေရှိတယ် browser မထားတာရှိမယ်အဲ့တော့ခုန temp file နေရာလဲဒီနေရာမှာနည်းနည်းလေးနည်းနည်းလေးဟိုပေါ့ဟိုအယူဆလေးလွဲနိုင်တာလေးရှိတယ်ခုနတချို့ကြတော့ temp file တွေဖြတ်တာကောင်းတယ် temporary yai file တွေဖြတ်တာကောင်းတယ်တချို့ကြတော့လည်း yai file ဖြတ်တာမကောင်းအဲ့တော့ဘယ်အားပုံမှန်လဲဆိုရင်အဲ့လိုပဲတချို့ကြ browser history တွေဖြတ်တာပိုကောင်းတယ်
တချို့ကြတော့ browser history တွေ history ဆိုတာ cache တွေပေါ့နော်browser နဲ့ပတ်သက်တဲ့ file တွေဖြတ်တာကောင်းတယ်တချို့ကြတော့လည်းဖြတ်တာတန်ရှင်းတာမကောင်းဒီလိုပုံစံမျိုးပြောကြတယ်ပေါ့နော်အဲ့တော့ဘယ်ဟာမှန်လဲဆိုရင်နှစ်ခုလုံးမှန်ပါတယ်နှစ်ခုလုံးမှန်တယ်အနေထားနှစ်ခုမှမှန်ပါတယ်ဥပမာကျွန်တော်တို့ပြောပြမယ်နမူနာအနေနဲ့ temp file ကိုရှင်းမယ်ပေါ့နော် temp ဆိုတာယာယီ file တွေပါခုနကပြောသလို program တွေဖွင့်တဲ့အခါမှာ program တွေဖွင့်တယ်နော် program တွေဖွင့်တဲ့အခါမှာအဲ့ဒီယာယီ file နဲ့ file တွေဖြည့်ချရတယ်ပြီးတော့ရင် program ကြီးတစ်ခုပွင့်လာတယ်ကျွန်တော်တို့ program ပိတ်လိုက်တယ်အဲ့ဒီခုနတော့ရိုင်း file နဲ့ file ဖြည့်ချတာ second ထောက်တော့10 second ကြာတယ်ဆိုပါလို့เนาะဆိုပြန်ပြောပြမယ်เนาะကျွန်တော်တို့ program လေးဒါလေးက program လေးတစ်ခုဒီ program လေးကိုဖွင့်လိုက်တယ်ဖွင့်လိုက်တယ်ဆိုပရမအောင်ဆုံးညဖွင့်တဲ့အခါမှာဒီ program နဲ့ပတ်သက်တဲ့လိုအပ်တဲ့ရိုင်း file လေးရှိမယ်အဲ့ file လေးကိုခုနဟို temporary file ထဲမှာသွားပြီးတော့ဖြည့်ချတယ်အဲ့ဖြည့်ချတဲ့ကြာချိန်က10 second ကြာတယ်ပြီးတော့ရင်နောက်ထပ်တခြားသူလုံးဆရာ setting တွေချိန်ပြီးတော့ setting လေးတွေခေါ်မယ်သူလုံးဆရာရှိတဲ့ process တွေ run မယ်program ပုံမှန် second 20ကြာတယ်ဆိုပါလို့เนาะ second 20ကြာတယ်ဆိုရင် program လေးကပွင့်လာတယ်အဲ့ချိန်မှာကျွန်တော်က temp file ကိုမဖြတ်ဘဲထားထားရဲဆိုရင်နောက်တစ်ချိန်ဒီ program ဖွင့်ဖို့အတွက်ဆိုရင် second 20မကြာတော့ခုနကတော့ yai file နဲ့ကို file သွားဖြည့်ချရဲ10 second နှုတ်ပြီးတော့နောက်ထပ်ဒုတိယအလုပ်လုပ်တဲ့10 second နဲ့ပဲသူက program ပွင့်ပေးနိုင်တယ်အဲ့ခါကျရင်ကျွန်တော် yai file လေးတွေထားထားခြင်းအပြင် program တွေဖွင့်တဲ့အခါပိုမြန်တယ်အဲ့တော့ yai file လေးတွေမဖြတ်တာကောင်းတယ်ဒီလိုပုံစံမျိုးပြောရရှိရနောက်တစ်ခုကတစ်ဖက်မှာဗာပြောစရာရှိလဲဆိုတော့ yai file တွေမဖြတ်ဘဲနဲ့ထားထားလိုက်ဆိုရင်ကြာလာတဲ့အမြအထူးဖြစ်ကျွန်တော်ဗီဒီယို edit လုပ်တဲ့ဟိုဒီ software တွေတို့ AutoCAD တွေတို့ပြီးတော့ Photoshop တို့ AI တို့ Corel တို့ဒီလို software အကြီးတွေ run တဲ့အခါ yai file เนี่ยအများကြီးထွက်တယ်အဲ့နေရာတွေအများကြီးရောက်တယ်အဲ့လောက်ခါမျိုးကျတော့ကျွန်တော် hectic ကြီးကနေရဲနေပြီပြည့်နေပြီဆိုရင်ဘာဖြစ်လဲဆိုရင်အဲ့ yai file ကိုမရှင်းမဲ့တာကျွန်တော်ဒီတိုင်းထားရင် hectic ကြပြည့်ပြီးစက်ကြီးကလေးမယ်ဟမ်းမယ်ခဏခဏပြုတ်ကြမယ်ဒီလိုပုံစံမျိုးဖြစ်တယ်အဲ့လောက်ခါမျိုးတော့သွားပြီးတော့ကျွန်တော်ကတန်ရှင်းလုပ်ပေးရတယ်အဲ့ခါကျရင်ကျွန်တော်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးဆိုတာဒီကိုယ့်အနေထားနဲ့ကိုဘာလို့လိုချင်တာလဲဆိုတာပေါ်မူတည်ပါတယ်အဲ့တော့ကိုကခုနပါ program တွေပွင့်တာမြန်စေချင်တယ်ဆိုခုနပြောသလိုဟို yai file လေးတွေကိုဒီတိုင်းလေးထားပါတကယ်လို့ကိုက hectic free space ပို့တိုးပြီးတော့ performance ပို့တက်ချင်တယ်ဆိုရင်လိုတဲ့ file တော့ဖြတ်ပါပါเนาะအဲ့တော့ဘယ်ဟာကိုဆက်နေထားနဲ့ဘာလို့လဲဘယ်ဟာကိုအတွက်ကိုက်ညီလဲဘယ်ဟာပိုလိုအပ်လဲဆိုတာကိုကိုယ်တိုင်ပြန်ပြီးတော့ဆုံးဟိုတုံးတက်စီချင်ပါတယ်ပေါ့เนาะအဲ့တော့ကိုကရမ်းပြီးတော့တန်ရှင်းလုပ်မယ်ဆိုတော့တန်ရှင်းလုပ်ရအတွက်ဘာလေးတွေကဘာကြောင့်ဒါလေးတွေကိုလောက်ရတယ်ဒီဟာလေးတည်ထားပြီးလောက်လို့တာပို့ပြီးတော့ကောင်းတယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်premier သုံးဖို့ i5 touch and ram 4k intel x graphic card လဲဆိုဘာရှင်းဘလောက်လောက်သုံးလို့ရလဲအဲ့ဒီဟာချက်တော့လေကျွန်တော်ပြပြမယ်သုံးကြီးတဲ့အနေထားပေါ်ပဲမူတည်မှာပါဖြစ်နိုင်ရင်တော့ကျွန်တော်က version နိုင်တာသုံးရင်ပိုကောင်းတယ်လို့ပြောမယ်ဘာလို့လဲ i5 touch generation ram နိုင်နေcpu နိုင်နေram ကလည်း 4k ပဲရှိတယ် hectic ကလည်း hectic ဆိုတဲ့ graphic က 2k ရှိတယ်ဆိုတဲ့အတွက်version မြင့်လေးလေးစက်ကလေးလေးလေးဟန်လေးလေးတွင်းလို့ကတော့ရကောင်းရလိမ့်မယ်နော် version premier version အမြင့်နဲ့တွင်းလို့ရကောင်းရလိမ့်မယ်တကယ်တမ်းကိုသုံးတဲ့အနေထားရအဆင်မပြေရမျိုးရှိတတ်တယ်အဲ့တော့သုံးနေတဲ့အချိန်မှာဖြစ်တာဖြစ်တဲ့အတွက်ကိုကဘလောက်ထိလောက်မှလဲ project တိတိလားတော့ဗီဒီယိုကစိုက်နေနေပဲလားမင်းများလားဒီဟာလေးတပေါ်မူတည်ရဲ့အဲ့တော့ဟိုစမ်းသုံးကြည့်လိုက်မှတ်ထားတော့ဟို CC 3G မစမပြေ CS5 ပြောင်း CS3 ပြောင်းဒီလိုပုံစံမျိုးပြောင်းပြီးတော့တောင်းအောင်တက်နာအဲ့တော့ကိုယ်ဆိုင်နေထားပုံမူတည်ပြီးတော့ကိုယ်သုံးမဲ့နေထားနဲ့ဆန်းပြီးတော့သုံးကြည့်ပါဘယ်လောက်ထိသုံးလို့ရလဲဆိုတော့ပုံသေးတက်မဲ့ချက်တော့မရှိဘူးပုံတက်မဲ့ချက်တော့ရှိတယ်အဲ့တက်မဲ့ချက်ဒီအမြဲမမှန်နိုင်ပါဘူးဆိုဝင်းဒိုးပြန်တင်ရတယ်ဆိုတော့ပါကြောင်းလေဝင်းဒိုးပြန်တင်ရတာဝင်းဒိုးမကောင်းလို့ပါကိုထွန်းထွန်းနိုင်စရာအသားတွေမဲလာတယ်အရင်ကလည်းမဖွေးပါဘူး AIPS quality ကို CL မရမ်းမင်းနဲ့ detail run လို့ရတာ portable ဆိုရင်တော့ run လို့ရတာเนาะပုံမှန်ဒီပုံမှန် normal install လုပ်တဲ့ program တွေကိုတော့ CL မှာ run ပေးရပါတယ် file တစ်ခုဖွင့်ရင်အရန်ကြာနေလို့ပါဘာ file ဖွင့်တာလဲဘယ်လောက်ထိကြာတာလဲအသေးစိတ်လေးမေးပေးပါcontrol ညွ computer က activate လုပ်ပြီးနောက် printer အချို့ပြန်မပေါ်တော့ဘယ်လိုလုပ်ရမလဲမပေါ်တော့ printer ထုတ်မရ printer နဲ့ activate နဲ့တော့ direct တော့မတက်ဆိုင်ပါဘူးဟိုတခြားကြောင်းကြောင်းလည်းဖြစ်နိုင်ပါတယ်เนาะ printer မပေါ်တော့ဆိုရင် driver ပြန်သွင်းပါ printer ပြန်ချိန်ကြည့်ပါเนาะ disable တွေပါလေးလောက်ထားလာတစ်ချက်ပြန်ပြီးတော့စစ်ကြည့်ပြီးပါ
ခင်လေးဆရာသမီးကအခုမှစတုံးတာ laptop Lenovo ကိုလော့ပလို့ခဲ့ရမလဲ setting နဲ့ဝင်ကြည့်ပေးမယ်လော့ရတာအဆင်ပြေလို့ပါအာညီမရဲ့ window ဘယ်လောက်လဲဆိုတာလေးကြည့်ပြီး overall page မှာလမ်းပြီးတော့မေးပေးပါเนาะဟောဒီ file lock ခတ်တဲ့နေလမ်းလေး video လေးပို့ပေးလိုက်ပါမယ်သူစားဆက် laptop ကို window ခဏခဏပြန်နေနိုင်လို့စက်တီခိုင်းနိုင်သလားအာအဲ့လောက်ကြည့်တော့မဖြစ်ပါဘူးဟို window ခဏခဏပြန်တင်လို့ဆက်ပြတ်တယ်လို့တော့မရှိဘူး theory ရတော့ဟိုခဏခဏပြန်တင်နေဆိုမကောင်းလို့ဟိုတတ်မှတ်ထားကြီးလည်းရှိတယ်အဲဒါပေမဲ့ lesson လက်ခံပြလာအောင်ထီတော့မဟုတ်ဘူးအဲ့တော့ပြန်တင်လို့ရတယ်ပေါ့မဖြစ်ဘူးခဏခဏပြန်တင်ကိုကခဏခဏပြန်တင်ပါဖြစ်လဲဆိုအလုံးတော့ပြတ်တာပေါ့နော်အလုံးတော့ပြတ်တယ်ပုံမှန်တော့ခဏခဏပြန်တင်မှုတော့မလိုပါဘူးเนาะတေချာလေးတစ်ခါတင်ထားပြီးသွားရင်ဟိုတုံးလို့ရပါတယ်ဒီက virus ခဏခဏမဝင်အောင်ကာကွယ်ပါเนาะအဲ့တော့ window ပြန်တင်လို့ဟိုဆက်ပြတ်တာတော့မဟုတ်ဘူးเนาะတကယ်လို့ဆက်ပြတ်နိုင်ကြီးရှိတာတခြားចောင်းနေတောင်းလည်းဖြစ်နိုင်တယ် window ခဏခဏပြန်တင်တာထက်ဥမာထား window 10 ခါလောက်ပြန်တင်တာ ਨੇ အဲဥမာ UPS မှန်ခံထားလို့ battery မကောင်းလို့ computer လုံးဝ shutdown ချက်ချင်းထပ်ပြုတ်ကျသွားတဲ့အဲထိခိုက်မှု ਨੇ ခုန windowခါဆက်က55ခါလောက်တင်တဲ့ထိခိုက်မှုနဲ့ဟက်ဒီအုံပြမှုချင်းကအတူတူပဲဖြစ်ကောင်းဖြစ်လိမ့်မယ်အဲ့တော့တခါကျတော့ကိုအရန် queue site ကိုပြတ်မှာဆိုလို့အရန် queue site နေတဲ့အရာတွေကအကြောင်းမဟုတ်ဘဲနဲ့ကိုတတိလက်လို့ဖြစ်သွားတဲ့အရာအကြောင်းကွန်ပျူတာကြီးကြီးမားပျက်စီးတာမျိုးရှိတတ်ပါတယ်เนาะအဲ့တော့အဓိကတော့အရေးကြီးတာခုနပါဝါဘိုင်းတွေ virus တွေမဝင်မနေအောင်ပြီးသွားရင်ခုနဟိုဒီ electric shock လို့ခေါ်တော့ဗောနော်ဟိုမီအားတွေမငြိမ်မင်းနဲ့ဝင်တာတော့ပြီးသွားရင်နောက်တစ်ခုကဒီဟိုအဓိကအရေးကြီးတာတော့ desktop တွေဆို UPS မှခံမဲ့တုံးတာ laptop ဆို battery မကောင်းမဲ့တုံးတာဒါတွေကပို့ပြီးတော့ထိခိုက်စေပါတယ် laptop ဖြစ်အောင်နှလုံးသား laptop နဲ့ဆိုင်ရင် battery အားသွင်းလိုက်တာနဲ့ laptop မောင်မောင်သွားတာနီးလန်းရှိလားအားသွင်းကြိုးဖြုတ်လိုက်မှပိုလင်းသွားတာအဲ့ဒီဟာလေးကလေကျွန်တော်တို့ power setting လေးမှာချိန်ထားတာ power setting လေးတွေကိုသွားပြီးတော့ကြည့်ကြည့်လို့ရတယ် battery အားဖြုတ်သွင်းလိုက်ရင် power percent ကိုဘယ်လောက်ထားမလဲဘာတွေလုပ်မလဲ battery အားသွင်းကြိုးထိုးလိုက်ရင် power percent ကိုဘယ်လောက်ထားမလဲ lighting ကိုဘယ်လောက် percent ထားမလဲဒီလိုပုံစံမျိုးဟို setting လေးရှိတယ်အဲ့လေးက battery လေးပေါ်သွားပြီး right click နေ power option နဲ့သွားပြီးတော့သူ့မှာ plan နေရှိတယ်အဲ့ဒါလေးသွားပြီးတော့ဟိုပြင်ပေးရုံပါပဲเนาะတကတာဘတ်ဗီရာစတိပွေလေးဖတ်တာမှားသွားရင် sorry ပါအရှင်ဗျာတကတာဘာသာဆန်စကရစ်တိုကိုကွန်ပျူတာနဲ့တင်ရေးတဲ့အခါဘယ်ဖောင့်သုံးရလဲအဲတခါလေးတမဖျာအဲ့ဒီဟာလေးကတော့ပြောလို့လေတခါမှမသုံးဘူးဖြစ်တဲ့အတွက်တချက်တော့ပြန်ရှာပြီးတော့ဖတ်ကြည့်ဖို့လိုပါတယ်ဗျာတကတာဘာသာနဲ့ရေးဖို့အတွက်ဆိုရင်အဲ့တကတာဘာသာနဲ့တုံးလို့ရတဲ့ font ပေါ့နော် font ရှိနေပြီးသားလားရှိနေပြီးသားဆိုရင်တော့ပြောလို့ပုံမှန် keyboard လက်ကွက်လေးနဲ့အဲ့ font လေးကိုပြန်လေးချင်းပြီးရေးလို့ရတယ်မရှိသေးဘူးဆိုတော့ font တည်တံ့ပြန်ရေးရမယ်ပြန်ပြီးတော့ font ရေးတဲ့ဒီ developer တွေပြန်အပ်ဖို့လိုပါတယ်ရှင်ဗျာဟွန် drive မှာအကောင့်ဆိုးနိုင်ကိုဆိုးနိုင်ဝမ်ဒရိုက်မှာအကောင့်ဖွင့်ပြီး data တွေစေထားတာအချိန်ကြာကြီးတုံးလို့ရလားဆိုလိုတာ license နဲ့ဝယ်တုံးအောင်မလား license မရှိလဲအဆင်ပြေလားတုံးလို့ရတယ်အချိန်ကြာကြီးတုံးလို့ရတယ်တတန်းကန်တမ်းထားဘူး free တုံးနေဆိုရင် free တုံးတာနဲ့ license တုံးတာနဲ့ဘာကွာလဲဆိုရင် free ကထားတော့15 gig ပြီးရင် license နဲ့ဆိုရင်တော့သူ plan လိုက်အများကြီးတုံးလို့ရတာပေါ့နော်ဒါလေးပဲကွာသွားတယ်ဟို color နဲ့တော့ကန်တမ်းထားဘူး color တော့ check တလောက်တုံးလို့ရတယ်ဥမာ Google Drive ဆိုရင်ဥမာ Google Drive ဆိုပုံမှန်ကျွန်တော် free ဆို15 GB ပေးတယ်Google Suite တို့ဘာလို့ဝယ်လဲ30လို့ရတာရှိရပြီး unlimited ရတာမျိုးရှိတယ်အဲ့လိုခါမျိုးဆိုရင်3 license နဲ့ဝယ်တာနဲ့ free ရတာနဲ့အဲဒီရတဲ့ရှိတဲ့စတဲ့ပမာဏ capacity ပဲကွာသွားမျိုးရှိတယ်ထည့်သုံးလို့ရတာတော့တိုက်တလောက်သုံးလို့ရပါတယ်မောင်ဝနရှယ်အစ်စာလေးအတံမလာလို့ဘယ်လိုလုပ်ရမလဲအဲ့ဒီဟာစစ်ကြည့်ရမယ့်ဘိုင်းမှာကျွန်တော် live မှာပြောလို့မရပါဘူးကွန်ပျူတာ speed 800ပဲရှိတယ်ပြန်တူလို့ရလား CPU ကတူလို့မရဘူး800 MHz ဆိုရင်တော်တော်ကြီးနိုင်တယ်လို့ပြောလို့ရတယ်နော်ဟို Windows 10 stock မှာဟိုသူ့ရဲ့ CPU speed က 1 GHz တက် 1 GHz အထက်မြင့်တဲ့ speed ရှိတဲ့ CPU မှပဲလုပ်လို့ရဒါပေမဲ့တော်တော်ကြီးတော့နည်းတယ်နော် 1 GHz ဆိုတာခုနောက်ပိုင်း2 3 4 3ဒီလိုပုံစံမျိုးအလုပ်လုပ်နေကြပါတယ်
software တခုတော့ meter file နေဖြတ်လို့ရလားပေးရကောင်းလဲဖြတ်လို့ရပါတယ်ဒါခုနပြောပြသလိုပဲဖြတ်တယ်ဆိုရင်လည်းအာသာချက်ရှိတယ်မဖြတ်ပဲထားဆိုလည်းအာသာချက်ရှိပါတယ်အဲ့တော့ကိုယ့်ရဲ့ choice ပေါ့နော်ရည်ချင်မှုပါတော့မေကွန်လေးကျွန်တော်လက်ဆက်တပ်ပါပြီเนาะ10နိုင်ခွဲနေပြီဆိုတော့ဆာရှာတဲ့ခါ software တစ်ခုသုံးပြီးတော့ temp တွေဖြတ်တာပြောပို့ကောင်းလေဖြတ်တာပြောပို့ကောင်းလေ software တစ်ခုသုံးပြီး temp ဖြတ်တာမေကွန်လေးတိတ်မရှင်းဖြစ်နေတယ်ရိုးဖြတ်တာနဲ့ software သုံးပြီးဖြတ်တာကိုမေးတာထင်တယ်เนาะအတူတူပါပဲဒီလိုပါပဲ software သုံးဖြတ်တယ်ဆိုရင်ကျွန်တော်ကဟိုဟာတက်တာတာပေါ့နော် one click လောက်နှိပ်လိုက်တာဟိုဟာဆိုရင်တော့ကိုယ်တိုင်ရိုက်ထည့်ရတာမျိုးရှိတာကောင်းမြတ်ကျွန်တော်ရဲ့ system ဘောက်က monitor ကို color မကူးဖြစ်နေတယ်ကြိုးကြောင်လားဆက်ကြောင်လား windows 7မှာကြိုးလဲပြောင်းတက်ပါတယ် monitor ကတော့ logo တက်တယ် windows မတက်တော့ windows တည်သွားလားwindows 7ကိုကတော့ကလာမလာဘူးကြိုးလဲပြောင်းတက်တယ်လိုကိုလဲတက်တယ်ဝင်းဒိုးမတက်လာဘူးဆိုရင်အဓိက window ချောင်းဖြစ်နိုင်တယ်အရင်ဆုံး window ပြန်နေကြည့်ပါဒီကလေးမရဘူးဆိုရင်တခြားအစိတ်ပိုင်းနေကျွန်တော်ပြန်စစ်ကြည့်ဖို့လိုပါတယ် run ထပ်တိုးခြင်းဘလို့တိုးမှဆက်ကအလုံးလုံးပါတယ်ခင်ဗျာrun ထပ်တိုးတာဆိုတာကကြာကျွန်တော် software ဘိုင်းအနေနဲ့လုံးလို့မရဘူး half way အနေနဲ့လုံးအောင်ပါပါနော် run 2k ရှိတယ်ကိုယ့်ရဲ့ motherboard ကိုကြည့် motherboard က run ထပ် size ဆရာ slot လဲပါတယ်ပြီးတော့ရင်ထပ်တိုးဖို့လေလက်ခံနဲ့ support လုပ်တယ်ဆိုမှကျွန်တော်နောက်ထပ် run 2k ထပ်ဝယ်ပြီးတော့ test site လိုက်မှာ 4k ဖြစ်သွားပါเนาะအဲ့တော့ဘလို့တိုးမှလဲဆိုရင် run ဝယ်ပြီးတော့တိုးမှပဲရမှာပါเนาะဒီတိုင်း setting ကိုချိန်ပြီးတော့တိုးလို့မရပါဘူးအတက်လွေ display color မှန်ဆုံး brand က bar brand ဖြစ်မလဲတဲ့အဲ့လိုမျိုးဟုတ်ပါဘူးအဲ့လိုတော့မရှိပါဘူးကျွန်တော်တို့ဈေးနှုန်းမှမူတည်မှာပါเนาะ quality ပိုကောင်းနေဆိုရင်ပုံမှန်ပိုကောင်း quality ပိုကောင်းနေဆိုရင်ပို့ပြီးတော့ဟိုအရေးတွေးပြည့်တယ်ပေါ့เนาะဈေးပိုကြီးတာပိုကောင်းတယ်လို့ပြောလို့ရတယ် SKB ကောင်းလေး CRDDR3 မှာ GPU 4K ထည့်လို့ရလားမေကွန်လေးရဲ့တိတ်မရှိဘူး DDR ဆိုတာခုန RAM တို့ဟိုဒီ graphic card တို့ရဲ့ version မှာGraphic 4K ဆိုတာ graphic card ပါသူကကတ်တီဂျီပဲဆိုတော့ပြောရတာကတ်ဘာမေးထားလဲဆိုတော့မရှင်းဘူးဖြစ်နေတယ်เนาะအဲ့တော့ DDR3 ပဲဖြစ်လိမ့်မယ်เนาะသူပဲဖြစ်လိမ့်မယ်ပြန်ပြီးတော့နည်းနည်းလေးရှင်းအောင်ပြန်ပြီးတော့မေးပြပါเนาะဘာလုပ်ချင်တာလဲပေါ့အတိက RAM 4K စိုက်ချင်တာလား DDR3 စိုက်ချင်တာလားတော့မဟုတ်ဆက်မှရမရတိချင်တာလားဒီချက်တော့ဒီစီလေးမေးပြเนาะမင်းလာစာလီတော့မဖတ်တတ်တော့ဘူးနာမည်ကတိုင်းသားတိုင်းသားနာမည်ဖြစ်လိမ့်မယ်မင်္ဂလာပါဆရာကုညီပါအောင်ကျွန်တော်ကွန်ပျူတာကအခုတလောဖွင့်ဝင်လို့မတက်ပဲနိုးဘူးတွေပဲပြနေတယ်အခုကအရာတစ်ခုဖြစ်အဲ့ဒါတစ်ခုဖြစ်နေပြီလားနိုးဘူးတွေပဲနဲ့ဖြစ်ပြီးလုံးဝဝင်လို့မတက်တော့တာလားဒါမှမဟုတ်ဝင်လို့တက်နေသေးလားဝင်လို့တစ်ခါလေမှပဲနိုးဘူးတွေပဲဖြစ်တာလားတစ်ခါလေမှဝင်လို့နိုးဘူးတွေပဲဖြစ်တယ်ဆိုရင်ကျွန်တော်တို့စတစ်တွေပါထိုးထားလို့ဖြစ်စေသို့မဟုတ်ပိုင်းဟုတ်စက်တင်နေမှားပြီးတော့ချိန်ထားလို့ပဲဖြစ်စီဒါကြောင့်ဖြစ်နိုင်တယ်လုံးဝဘူးတွေပဲဖြစ်ပြီးတော့မထက်တော့ဘူးဆိုရင်တော့ဝင်းဒိုးကျသွားတာဒါမှမဟုတ်ဆိုရင်ဒီ hectic လွတ်နေတာ hectic မကောင်းတာဒါကြီးကြောင့်ဖြစ်နိုင်ပါတယ်เนาะအဲ့ဒါလေးကြာတေချာလေးပြန်ပြီးတော့အစ်ကြည့်အောင်ပါပါဆံပုတ်ခံလာလို့ကျေးဇူးပါခရီးယားရန်ထက်တိုးခြင်းနဲ့စိုင်းစောrun ထပ်တိုးခြင်းဘလူးတိုးမဆက်ကလောက်လောက်တာလဲ ခုနပြန်ဖြည့်ထားပါလေ run ဆက်ကလေးယူသွားပြီးတော့ service မှာ run တိုးခြင်းလို့ပါလို့ပြောပါတကယ်လို့ဆက်အနေထားစစ်ပြီးတော့တိုးလို့ရတယ်ဆိုရင် run ဝယ်ပြီးတော့စိုက်လို့ရပါတယ်เนาะခင်မြက်လေးခိုင်စားရှာတဲ့နေရာပျောက်သွားလို့အရင်ကတုံးလို့ရပြီးတော့ဆိုင်မှာဖိုင်ပိတ်သွားလို့တော့ပြပြီးပြန်မရတော့ဘယ်လိုပြန်လုပ်ရမလဲစားရှာတဲ့နေရာဟိုဘယ်နေရာလေးပျောက်သွားလဲတစ်ချက်လောက်တက်ပုံလေးရိုက်ပြီးကျွန်တော် page ကိုမြည်ကြည့်ပေးပါအဲဒီစိတ်လေးကျွန်တော်တို့ကြည့်ပေးပါမယ်နော် share mobile နဲ့ဆရာစီမတင်တဲ့ထက်နေပါတယ်မင်္ဂလာပါကိုရဲ mobile ပေါ့နော်ဟုတ်ကဲ့ပါကိုရေမို
ဆရာ laptop မှာပါတဲ့ keyboard ကိုမသုံးမဲ့ external keyboard သုံးရင် laptop keyboard ကဆိုးကျိုးဖြစ်နိုင်လားဆရာမသုံးတာကြိုင်အဲ့ဒါတွေဖြစ်နိုင်လားမသုံးတာကြိုင်တခါလေး key ကတ်တာဖြစ်တတ်တယ်နော်မသုံးလုံးဝမသုံးနှစ်ချီချားထားရဲဆိုရင်အထက်မှာကိုကအသုံးမပြုတော့ဘူးဆိုရင် key ကတ်ပြီးတော့ key ရဲ့ညိတာတွေပါတယ်ဖြစ်နိုင်ပါတယ်သုံးပြနိုင်တော့ပိုကောင်းတယ်เนาะသုံးပြနိုင်ပိုကောင်းတယ်ဒါပေမဲ့ဟိုတိတိကျကြီးပြောဘယ်လောက်ကြာရင်ပြတ်မယ်လို့တော့တိကျကြီးတော့ပြောလို့မရအောင် okay okay ဆန်တိုင်းလေးခွဲသွားပြီဆိုတော့ကျွန်တော်တို့ဒီ live flow ဒီမှာပဲရက်ပေးပါမယ်ရက်လိုက်ပါမယ်เนาะအဲ့တော့ live flow ကိုပြီးဆုံးအောင်ကြည့်ပေးရကြတဲ့သူတွေအများကြီးရှိတဲ့အတွက်အများကြီးဝါတာပါတယ်ပြီးဆုံးအောင်ကြည့်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်เนาะအဲ့တော့ဟိုကျွန်တော်တို့ဒီနေ့ live flow ရကိုအတွက်တစ်ခုထူးအကျိုးတစ်ခုကိုအကျိုးရှိသွားခဲ့တယ်အသုံးဝင်တဲ့အရာတစ်ခုလေးတည်သွားခဲ့တယ်တော့အတိညာလေးတစ်ခုရသွားခဲ့တယ်ဆိုရင်ကျွန်တော်အများကြီးဝါတာပါတယ်အများကြီးချေနပ်ပါတယ်အဲ့တော့တကယ်လို့ကိုအတွက်အသုံးဝင်ခဲ့တယ်ဆိုရင် comment မှာ yes လို့အရေးပေးသွားပါအောင်ကျွန်တော်နောက်အပတ်ဒီမှာလည်းအားလုံးအတွက်အကျိုးရှိစေတဲ့အကြောင်းအရာလေးတွေနဲ့အတူပြီးတော့အားလုံးဖြစ်နေတဲ့အခက်အခဲလေးကိုကျွန်တော်တတ်နိုင်ဆုံးဖြေရှင်းဖို့ကျွန်တော်နောက်တစ်ပတ် live လေးနဲ့ပြန်လာခဲ့ပါမယ်ဒီနေ့တော့အားလုံး good night ပါမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေခင်ဗျာ